ွားရေးအခွင့်အလမ်းကိုရောင်းတက်ဖို့မလိုအပ်ဘူးလားအခွင့်အလမ်းရောင်းရတော့မယ်ကျွန်တော်ဒီနေ့ marketing ဆိုတဲ့အရာကအယောင်းပဲရောင်းတဲ့သူတွေကျွန်တော်တို့ကဟုတ်လားကျွန်တော်ကဝယ်တဲ့သူတာရောင်းတဲ့သူတာရောင်းရတာဒီနေ့ကိုယ့်ရဲ့လုပ်ငန်းကိုလူအများကိုစိတ်ဝင်စားအောင်ကိုဘလို့ရောင်းမလဲလူအများကြိုက်အောင်ကိုဘလို့ရောင်းမလဲကျွန်တော်ကအရန်စဉ်းစားဖို့လိုတယ်ဒီနေ့လူတော်များများကအရန်ရောင်းချင်တယ်ကျွန်တော်ပစ္စည်းဝယ်ပါကျွန်တော်စီးပွားရေးလုပ်ပါအရန်ကောင်းတယ်ဝယ်မယ်လို့ထင်လားဘာကြောင့်မဝယ်လဲကျွန်တော်တို့ကဘလောက်ပဲရောင်းနေရောင်းနေမဝယ်ဘူးဒီနေ့ဘလောက်ပဲလူများအခွင့်အလမ်းပေးနေမလုပ်ဘူးဟုတ်လားဘာလို့မလုပ်တာလဲတည်ကြတယ်ကျွန်တော်တို့လုပ်နေတဲ့အရာတစ်ခုပေါ်မှာကျွန်တော်ကမရောင်းတက်လို့ဥပမာဝါနေတဲ့သူတယောက်ကိုကျွန်တော်တို့ကဝါစီတပေးမယ်ဆိုဘာဖြစ်မလဲမယူဘူးဟုတ်လားဝါနေတဲ့သူတယောက်ကသူ့ကိုအရင်သိအောင်လုပ်ရတယ်သူဟာပိန်ချင်လားမပိန်ချင်လားဟာနေဝါနေတာပဲရော့ပိန်စေတော့သူစိတ်ထဲမှာမပိန်ချင်တဲ့သူတယောက်ကိုတွားပြီးပိန်စေပြီးလဲယူမလားအဲ့ဒီမှာပါရနော်ဒီလိုအဲ့လိုမျိုးပဲကိုကစီးပွားရေးအခွင့်အလမ်းပေးတော့မယ်ရောင်းတော့မယ်ဆိုရင်သူဟာလူချင်တဲ့သူတာမလူချင်တဲ့သူတာကိုအရင်သိရမှာလူချင်သူကိုပေးရင်ယူလိုက်မယ်အဲ့လိုဝါနေတဲ့သူ तू ပိန်ချင်တယ်ကိုရဲ့ပိန်မှုအတွက်ဘာတောက်ရမလဲဘာတောက်ရမလဲလမ်းညွှန်လို့မရဘူးလားအဲ့ဒါဆို तू လက်မခံဘူးလားလက်ခံနေ तू ကဝါတာကိုကြိုက်နေတဲ့ तू တယောက်ဖြစ်နေပြီမဲ့ကိုမျက်လုံးထဲမှာ तू ဝါတာကတအားဝါနေတယ်ဟေးရော့ပိန်စေးတောက်ဒီစေးတောက်ပြော तू က तू ကိုယ်တိုင်မှမပိန်ချင်တာဟုတ်လားအဲ့ဒါ तू အနေနဲ့ဘာဖြစ်လဲလုံးဝ तू မပိန်ဘူးစိတ်မဝင်စားဘူးဒီနေ့စီးပွားရေးအခွင့်အလမ်းပေးတဲ့ရောင်းတဲ့နေရာမှာလဲထုံနီးတူတူပဲဟာငါတော့ရောင်းနေတယ်မစင်ညာနေသွားပြီးရောင်းနေဟုတ်လားစိုးစဲပေါ်မှာစိတ်ကြိုက်ရောင်းနေကိုသွားရောင်းတဲ့သူကတကယ်လိုချင်လားမလိုချင်လားကိုအရင်သိအောင်လုပ်ရမယ်လိုချင်တဲ့သူကိုရောင်းတိုင်းမှာစိတ်ဝင်စားတယ်မလိုချင်တဲ့သူသူစိတ်ထဲမှာဘာမှမသိဘူးမလိုချင်စိတ်ရှိနေတဲ့သူတရားကိုသွားပြီးရောင်းကြည့်သူဘာဖြစ်မလဲယူမလားဒါကြောင့်ကျောင်းနေနဲ့ရောင်းတက်ဖို့မလိုဘူးလားရောင်းတက်ဖို့လိုတယ်အဲ့ဒီရောင်းတက်တဲ့နေရာမှာကျွန်တော်တို့ရဲ့စိတ်ထဲမှာပေးကမ်းခြင်စိတ်ရှိရမှာကိုကရောင်းနေရောင်းနေရောင်းနေကိုစိတ်ထဲမှာဘယ်လိုပေးကမ်းခြင်စိတ်ရှိတာလဲပေးကမ်းခြင်တဲ့စိတ်ဆိုတာရှိလားဒီနေ့ကျွန်တော်တို့အလှလုပ်တယ်ကိုစိတ်ထဲမှာဘာမှမတမတ်ပဲနဲ့တိတ်စိတ်ဖြစ်ဖြစ်တန်တန်လေးလဲလှူလိုက်တယ်လို့မျိုးဒီနေ့ပေးကမ်းခြင်တဲ့စိတ်လဲထုံနီးတူတူပဲသူတို့ကိုကျွန်တော်တို့ကပေးတော့မယ်ဆိုရင်ကိုစိတ်ထဲမှာဘာမှသူ့ကိုမလိုချင်စိတ်မရှိအောင်ပြီးတော့မယ်ဆိုလို့ရှိရင်ကိုယ်စိတ်ထဲမှာသူ့ကိုဒီစီးပွားရေးအခွင့်အလမ်းအကောင်ပေးဖို့ပဲအဲ့လိုပေးတဲ့နေရာမှာလဲကျွန်တော်ကအရန်ရေးကြည့်တဲ့အချက်ရှိပါတယ်အိမ်ငိုင်းလားမသိနော်โอเคကျွန်တော်အနေနဲ့ပေးတဲ့စိတ်ရှိဖို့လို့လဲဆိုပေမဲ့ဘလောက်ပဲပေးကမ်းခြင်းနဲ့စိတ်ရှိပါသေးကျွန်တော်ကပေးတတ်ဖို့လို့တယ်လူတူဦးနဲ့တူဦးဥမာဒီထဲမှာတိုင်းသူတိုင်းသားတွေမရှိဘူးလားကျွန်တော်ဥမာတိုင်းသူတိုင်းသားတယောက်ကိုကျွန်တော်ပေးခြင်းတယ်သူမြန်မာစကားသိနာမလဲဘူးကျွန်တော်ပေးရင်သူယူမယ်လို့ထင်လားမယူအဲ့တော့ကျွန်တော်တို့မှာပေးခြင်းနဲ့စိတ်ဘလောက်ပဲရှိနေပါသေးတခါတလေမှာပေးလို့မရတဲ့သူတွေမရှိဘူးလားအေးအဲ့ဒီပေးလို့မရတဲ့သူကိုကျွန်တော်တို့ကတခြားသူနဲ့ချိန်ပြီးပေးခိုင်းလို့မရဘူးလားရတယ်ဒါကြောင့်ကျွန်တော်နေနဲ့စိတ်ထဲမှာကိုဒီနေ့ပေးကမ်းခြင်းနဲ့စိတ်ရှိမှမိတ်ဆက်တဲ့နေရာမှာရလက်ရမယ်မယူကျွန်တော်တို့ဒီလူတယောက်မိတ်သက်ဆက်တော့မယ်မရမကဆက်မယ်မရမကဆက်တယ်ဆိုတာထက်မရလေဘာမှမဖြစ်ဘူးဒါပေမဲ့ငါအကောင်းဆုံးပေးမယ်တကူငါအကောင့်တုံးမြှောက်ဝေပြီးမယ်ဆိုတဲ့စိတ်နဲ့မိတ်ဆက်ကြည့်။ဘာမျောလင်းချက်မှမထားနဲ့။သူ့ကိုအောင်မြင်ခြင်းနဲ့ရည်မှန်းချက်တစ်ခုပဲချမှတ်တာ။မျောလင်းချက်မထားနဲ့။မျောလင်းချက်နဲ့မိတ်ဆွေတို့လုံးဝသွားပြီးနေ။ဒီနေ့ကလူတွေတင်တန်းတွေကိုလူကြီး10ယောက်ထဲလိုက်မယ်။10ယောက်ထဲလိုက်တယ်။ဟေးငါဒီလမှာယာတူးယူမယ်။ငါထဲ့ရတာ10ယောက်တော့။ဟေးဒီလူကတော့အသင်းဝင်အေဇက်ကရီပိတ်ငါယာတူးရတော့မှာပဲ။သွားပြီးအဲ့ဒီတည်းကသွားပြီ။လုံးဝသွားပြီ။ဘာလို့လဲ။လူချင်းစိတ်တက်ထဲထားတာလေ။ပေးချင်းစိတ်နဲ့မှမဟုတ်တာ။ပေးကမ်းချင်းနဲ့စိတ်ဆိုတာကသူ့ကိုငါနားလဲအောင်ဘယ်လိုလုပ်မလဲ။နားလဲအောင်ဘယ်လိုပြောပြမလဲ။စာနာစိတ်တဲ့ဘယ်လိုမျိုးများဝေမဲ့သူအခက်ခဲလေးတွေပါရှိတယ်။သိကြတယ်။အဲ့ဒီလိုမျိုးသူ့ပေါ်နားလဲမှုနဲ့ဆက်ဆံပြီးတေချာလေးပေးကြည့်ပါ။ပတ်ဆံမရှိဘူးပြောနေပါစေဆက်ဆက်တော်ပေါ်မှာစီးပွားရေးလုပ်ပါ။နောက်ထပ်တစ်ခုလူအများကိုကူညီခြင်းစိတ်နဲ့ကျွန်တော်တို့က
အဲ့လိုမျိုးစသမောစီဝိုင်းလောက်တဲ့အခါမှာလူတော်တော်များများမှရှိတယ်ဒီနေ့စသမောစီဝိုင်းမှာချမ်းသာတဲ့သူတွေမိုင်းဆက်ကောင်းပြီးပညာရေးချင်းမြင့်တဲ့သူတွေဘာကြောင့်မလောက်တာလဲသိလားသူတို့တွေဘာကြောင့်မလောက်တာလဲဒီနေ့စသမောစီဝိုင်းမှာကျောင်းအရန်ရေးကြည့်တဲ့အချက်ဖြစ်တယ်စသမောစီဝိုင်းမှာကြည့်ပညာရေးချင်းမြင့်မာတဲ့သူတွေပတ်စံရှိတဲ့ဘောရှိတယ်လောက်လားမလောက်ဘူးသူတို့တွေကလူအများပေါ်ကနေပဲဈေးညံ
သူတို့ကမတူဘူးမတန်ဘူးဆက်ဆံတဲ့သူတွေဖြစ်လို့အဲ့ဒါကြောင့်မလို့သူတို့ကလူအများကိုကူညီချင်တယ်ဆိုတာဗဇက်ကပြောတာကို့အကျိုးပဲကြည့်တဲ့သူတွေဖြစ်လို့ဒါကြောင့်ဆက်ဆံမစည်းဝါးမှာဒီနေ့အောင်မြင်တဲ့သူတွေကဘလို့ဒုက္ခရောက်ပါစေဘလို့လူမျိုးဖြစ်ပါစေကူညီချင်တဲ့စိတ်ရှိလို့ဟုတ်လားကိုကိုကျေးဇူးတင်လိုက်ပါဘာကြောင့်လဲကျွန်တော်ဆက်ဆံမကုမ္ပဏီကိုတီထောင်ထားတဲ့သူကြီးကြီးကုမ္ပဏီပိုင်ဆိုင်နေဒီနေ့ဆက်ဆံမကုမ္ပဏီမှာမြန်မာပြည်မှာတကယ်ချမ်းသာပါတယ်တကယ်တော်ပါတယ်ဆိုတဲ့သူတွေဆက်ဆက်စမောကုမ္ပဏီတထေးလောက်မြန်မာပြည်သားတွေကိုစောက်ဆောင်းနိုင်လို့လားကျွန်တော်ကြည့်ကြည့်နော်တကယ်ကျွန်တော်ကြည့်လိုက်ဟေးထိုင်းနိုင်ငံတထေးဒေါက်တာစထွေနဲ့ CEO နဲ့ကျွန်တော်တို့မြန်မာပြည်သားတွေဘာဆွေမျိုးမှမတူဘာတုတ်လူမျိုးမှလည်းမဟုတ်ဘူးမြန်မာပြည်သားများစွာရဲ့ဘဝတွေအခြေခံဘဝနေရာမြန်မာလာတဲ့အထိကူညီစောက်ဆောင်းပြီးမွေးထုတ်ပေးနေတာကျွန်တော်မြန်မာပြည်မှာရှိတဲ့တမန်တော်အဲ့ဒီစိတ်တမရှိဘူးမြန်မာပြည်သားချင်းချင်းတော့ကိုယ့်ရဲ့ဆွေမျိုးတော့အဲ့ဒီစိတ်တမရှိဘူးဟုတ်လားကျွန်တော်တို့ကအဲ့ဒါကြောင့်မို့ကျွန်တော်ကလူအများကိုကူညီတယ်ဒီနေ့ဆက်ဆက်မော်စီဘွားကြီးရောက်တဲ့သူတွေဘာကြောင့်အစ်စ်နံမခွဲကြတာလဲဘလို့ဒုက္ခရောက်ပါစေပညာရေးဘလောက်ရရှိပါစေဆက်ဆက်မော်စီဘွားကြီးရောက်လာတဲ့အခါရေလူကိုလူလိုဆက်ဆံတတ်တယ်လူကိုလူလိုတတ်မိုးထားတတ်လို့ဒါကြောင့်မို့ကျွန်တော်ဒီနေ့လူအများကိုမိတ်ဆက်တဲ့အခါမှာကူညီချင်းစိတ်ဆိုတဲ့အရာကအဲ့ဒီလိုမျိုးအရန်ရည်ကြီးတယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့မိတ်ဆက်တဲ့အခါမှာဟာမင်းပတ်ဆက်မရှိတော့ဘူး။ငါကဒီလမှာရာတူးယူဖို့ executive လို့တော့မင်းပတ်ဆက်မရှိတော့သူပစ်ထားရမှာမဟုတ်ဘူး။ကူညီရမှာအစင်မပြေတဲ့သူတွေကိုဆက်ဆက်တော့ကူညီတယ်လို့ကျွန်တော်တို့မှလည်း network ထဲမှာအစင်မပြေတဲ့သူတွေကိုများများမိတ်ဆက်များများကူညီရမှာ။ရှင်းနိုင်အဲ့ဒီလမ်းဘေးမှာအိတ်နေတဲ့သူတွေဆက်ဆက်တော့မှပေါင်မြောက်လုတ်ပေးတယ်ပို့ပြီးတော့ကောင်းသေးတယ်။ Okay အဲ့လိုမျိုးကျွန်တော်အနေနဲ့သိသွားပြီဆိုရင်ဒါဆက်ဆက်စမောစီးပွားရေးတခြားကုမ္ပဏီဆက်ဆက်စမောဆိုတာကလိမ္မော်ရောင်လေးနဲ့တခြားမှာဘာမှမရှိဘူး။ဘာကြောင့်အခုလိုလုပ်ထားတဲ့ကျွန်တော်တို့အားလုံးအနေနဲ့မြင်ဖို့လိုအပ်တယ်။သိဖို့လိုအပ်တယ်။ကျွန်တော်ဒီနေ့ဆက်ဆက်စမောကုမ္ပဏီကဘာကြောင့်တခြားကုမ္ပဏီတွေနဲ့အရန်ကွာခြားတာလဲ။ကွာခြားတဲ့အကြောင်းရင်းသိလား။ခုနကဝါပဲကီးတစ်ချက်ပဲပေးသွားတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ကုမ္ပဏီပိုင်ရှင်တွေရဲ့စိတ်နဲ့တဘောထားဟိုကအခြေခံလူတန်းသားတွေကိုအောင်မြင်စေချင်တာဘယ်လိုလူမျိုးစုံမခွဲခြားမနဲ့အောင်မြင်ချင်တယ်အဲ့ဒါကြောင့်သူ့ရဲ့ကုမ္ပဏီကိုရေစီခိုင်ခန့်အောင်တည်ဆောက်ထားတာတခြားကုမ္ပဏီတွေက blush အမဲအောင်ပဲရှိတယ်ဘာလို့လဲဆိုလို့ရှိရင်သူတို့မှကန့်နှံ့ချက်မရှိဘူးသူတို့အကျိုးရှိရင်စပ်ဖွင့်မယ်အကျိုးမရှိဘာဖြစ်လဲပိတ်မယ်ဒါဆက်စပ်မောကုမ္ပဏီနဲ့တခြားကုမ္ပဏီနဲ့ကွာခြားချက်ဘယ်ကုမ္ပဏီမှာတော့တိုက်ခိုက်လို့စိမ့်မရှိဘူးဟုတ်လားဒါပေမဲ့ကျွန်တော်ကမြင်ဖို့ကြည့်ဖို့လိုအပ်တယ်ဟာဒီလေတချို့ဆိုရှိတယ်ဟေးဒီကုမ္ပဏီမှာတက်လို့တယ်တလှတယ်ပတ်ဆက်ရနေပြီပတ်ဆက်ရနေပြီโอเคနေသားလို့လဲပတ်ဆက်ရတာပဲလေဟုတ်လားနေသားလို့လဲပတ်ဆက်ရတာပဲလေစီစီလင်းပဲပတ်ဆက်ရအောင်လုပ်တာလွယ်လွယ်လေးပဲကျွန်တော်တို့ဒီနေ့ကွာခြားမှုဆိုတာကအဲ့ဒီဓာရီကချစ်မောင်ပင်ဆိုင်တာဒီဘက်ကလောဘပင်ဆိုင်တာဒီနေ့ကျွန်တော်တို့လောဘပင်ဆိုင်နေတဲ့သူတွေသိရမယ့်အချက်တစ်ခုဒီနေ့ကိုကလောဘပင်ဆိုတာ9နှစ်ကြာရင်ကြာမယ်10နှစ်ကြာရင်ကြာမယ်ဟုတ်လားချစ်မောင်ပင်15ရက်တလားဆိုရင်ခူးလို့မရဘူးလားကြောင်းလို့မရဘူးလားတချို့သောသူတွေကစီးပွားရေးတစ်ခုသူတို့ကငွေကိုကြည့်ပြီးရှင်တယ်ကျွန်တော်ကစီးပွားရေးတစ်ခုကိုရေစေကြည့်ပြီးရှင်ရမှာငွေကိုကြည့်လို့မရဘူးရေစေကြည့်ရမှာအဲ့ဒါကျွန်တော်အနေနဲ့ဒီနေ့သိရမယ့်အရာကချစ်မောင်ပင်ဆိုင်တယ်โอเคကျွန်တော်တို့ကမြင်နေပြီသားဆိုင်လိုက်တယ်ပတ်ဆက်ရတယ်ဆိုင်တယ်ပတ်ဆက်ရတယ်အားဆိုင်တယ်ပတ်ဆက်ရတယ်မရဘူးလားလုတ်ပါများလာတဲ့အခါမှာပင်များတဲ့အခါမှာသူတို့လုံနိုင်တော့လားအဲ့ဒီမှာတချို့ဆက်ဆက်မောလုတ်တဲ့သူတွေမှာတချို့တော်သူတွေအများကြီးရှိရဲ့သူများတော့အားကြတယ်ဟေးငါဒီဘက်မှာပတ်ဆက်မရသေးဘူးသူများတွေပတ်ဆက်ရနေပြီပြေးပြီးတလုတ်တော့မှာပဲပြေးသွားတယ်
တနေ့လောက်လောက်လိုက်တယ်ကုမ္ပဏီပိတ်သွားတယ်စသမောပြန်လာတယ်အခြေခံနေပြန်လောက်တယ်နောက်တော့ကုမ္ပဏီတလုံးတွေးတယ်ပြန်ကြည့်တယ်ပိတ်သွားတယ်ပြန်လာတယ်ဘာလောက်လဲဆိုတော့လောဘပင်စိုက်တာတယ်တနေ့လောက်နေတယ်ဆိုပြီးတော့ငါလောဘပင်ဘာမှလည်းမရသေးဘူးခုတ်ထဲပြီးတော့တခြားကုမ္ပဏီလက်တာတခြားချင်းမောင်တက်စိုက်တာငါရဲ့အခင်ကိုချင်းမောင်ပြန်စိုက်ဟာချင်းမောင်စိုက်တော့စီပွားရေးပြီးတော့လောဘပင်စိုက်တ
အချိန်ပေးရမယ်အဲ့ဒီတော့ကိုဟာလောဘဘီကိုကြီးထွားစေချင်တယ်ဆိုရင်လောဘဘီကိုဂရုစားရမယ်နေဩဒါကျွေးရမယ်စေဖျားရမယ်ဟုတ်တာအဲ့တော့ဘာလဲဒီနေ့ဆက်ဆက်သမောမှာကိုဟာငါးနှစ်မစောက်ချင်ဘူးမြင်မြန်အောင်မြင်ချင်တယ်ဆိုရင်မိမိရဲ့ mindset တွေးခေါ်တွေမြင့်နေရမယ်ဟုတ်လားစီးပွားရေးအကြောင်းတွေပုံပြီးသင်ယူရမယ်များများလုပ်ရမယ်ပုံပြီးစူးစမ်းရမယ်ဒါတွေလုပ်မယ်ဆိုရင်ဒီနေ့ငါးနှစ်စောက်ရမယ့်နေရာမှာနှစ်နှစ်လောက်တည်းလောဘစီးချစ်လို့မရဘူးလားမရပါဘူးအဓိကအဲ့ဒါပဲဒါကြောင့်ကျွန်တော်တခြားကုမ္ပဏီနဲ့ဆက်ဆက်သမောနဲ့ကွာခြားချက်ကအဲ့ဒါဒီနေ့ဆက်ဆက်သမောဘာကြောက်လူအများအောင်မြင်နေတာလဲဆက်ဆက်သမောကုမ္ပဏီမှာဒီနေ့လူဦးရေတက်တန်းနဲ့6သိန်းကျော်ပဲရှိသေးတယ်လူဦးရေတက်တန်း6သိန်းတော့မှအဲ့ဒါနိုင်ငံတကာချီပြီးတော့เนาะ17နှစ်ဝင်းကျင်မှာတက်တန်းနဲ့6သိန်းကျော်ပဲရှိသေးတယ်ဒီနေ့အောင်မြင်သူတွေတလောက်သိန်း1000ချီပြီးရနေသူတွေအများကြီးပဲတချို့သောကုမ္ပဏီတွေနှစ်ပေါင်း340တောင်မရှိဘူးတချို့သောကုမ္ပဏီတစ်နှစ်နှစ်နှစ်နဲ့ပတ်စံရတယ်ပြောပြီးတော့3နှစ်လောက်ဆိုပိတ်သွားတဲ့ကုမ္ပဏီအများကြီးပဲဒါကြောင့်ကျွန်တော်အနေနဲ့ဒီနေ့ကိုယ့်ရဲ့ဆက်ဆက်မောင်ရဲ့အားသာချက်တွေကိုသိဖို့လိုတယ်အဆက်ဆက်မောင်ရဲ့ကုမ္ပဏီရဲ့အားသာချက်ကဘာလဲအများကြီးတွေးနေတာမလို့ကုမ္ပဏီရဲ့အချက်လက်ကောင်းနေပြီငါတို့ကဆက်ဆက်မောင်မှာလောဘပင်စိုက်တာ9နှစ်မစောက်ချင်3နှစ်နဲ့ဝဲကျွေးမယ်စေးဖမ်းမယ်ပို့ပြီးဂရုစိုက်မယ်ဒါဆိုပြင်ရအောင်လားရတယ်အဲ့တော့ကျွန်တော်အနေနဲ့အဲ့ဒီလိုမျိုးလောဘဝင်စိုက်တဲ့နေရာမှာကျွန်တော်ကရည်မှန်းချက်ထားပြီးတော့လူအများနဲ့ခွင့်လန်းပေးတာကိုစာပေတက်ဖို့အရေးကြီးတယ်ဒီနေ့ဆက်ဆက်မောစီဝါရေးလှုပ်တဲ့သူတွေတော်တော်များများအားဆိုလို့ရှိရင်လှုပ်တယ်လှုပ်တယ်မိမိရည်မှန်းချက်ကဘာလဲအဖြစ်မဆောင်ကျွန်တော်အရင်ကြီးကြီးတာကဆက်ဆက်မောစီဝါရေးမှာလူအများကိုမိတ်ဆက်တော့မယ်အခွင့်လန်းပေးတော့မယ်ဆိုရင်မိမိရဲ့ရည်မှန်းချက်ကိုအရင်စာဖွေရမယ်ကို့မှာဘယ်လိုရည်မှန်းချက်ထားလဲအိမ်လိုချင်တယ်ကားလိုချင်တယ်nose ဒါရီယာကြီးမှန်းချက်လားကျွန်တော်ဘာကြောက်ဒီနေ့မိတ်ဆွေတို့အားလုံးအနေနဲ့ပြန်လည်မျှဝေပေးခြင်း ਨੇ ဥမာကျွန်တော်ပေါ့တခြားသူတွေလည်းအများကြီးရှိတယ်ကြီးမှန်းချက်ရှိလားရှိတယ်ကိုယ့်ရဲ့ကြီးမှန်းချက်ပဲထားရင်ကြီးမှန်းချက်ပြည့်သွားရင်အေးသွားတတ်တယ်ဘာလို့လဲကိုလိုချင်တာရတော့ပြီဆိုလူလိုက်အေးဆေးဖြစ်သွားလေအဲ့တော့ကျွန်တော်ရဲ့ကြီးမှန်းချက်ကဘာထားရမလဲဆိုရင်ကျွန်တော်ရဲ့ပတ်ဝန်းကျင်ဒုက္ခရောက်နေတဲ့သူတွေကကျွန်တော်ရဲ့ယီမန်ချက်လို့ထားရမယ်ဒီနေ့ကျွန်တော်ဆက်ဆက်မောစီဝိုင်းမှာမိတ်ဆက်တဲ့အခါကိုယ့်ရဲ့ယီမန်ချက်ကဘာလဲဆိုရင်ကိုယ့်ရဲ့ပတ်ဝန်းကျင်သူ့နေရာမှာငါသာဆိုရင်ဒီနေ့နာလားထောင်တဲ့သူတွေနေသာလုံးနေတဲ့သူရှိတယ်နားနေတဲ့သူတွေအများကြီးပဲမဟုတ်လားအေးဆေးစပိုင်းစပိုင်းပြန်ပြီးကြည့်ဒုက္ခရောက်နေတဲ့သူနေသာလုံးခဲ့တဲ့ဘဝကိုပြန်ကြည့်သူတို့နေရာမှာငါဘယ်လိုခံစားခဲ့ရလဲဟုတ်လားဒီနေ့ရာလူရှိစီအကြီးတွေဆိုပူတော်ဆိုသေးတယ်ကြည်ရမယ်ငါတို့ဒီနေ့ surprise surprise AC ပဲ AC နေနိုင်တယ်စားနိုင်တယ်တောက်နိုင်တယ်မနှမုံလေးအိပ်ရထားတယ် AC ဒီပဲငါတို့ရဲ့ downline နေငါတို့ရဲ့ပတ်ဝန်းကျင်ကဒုက္ခရောက်နေတဲ့သူတွေဘဝကိုပြန်စင်းသားကြည့်ငါတို့တွေရောသူတို့ဘဝမှာနေခဲ့ရတာမဟုတ်ဘူးလားဟုတ်ပါဘူးဟောမင်းတို့တွေလည်းကွာစူးစားဘောငါတို့လိုနေချင် no ရလားမရဘူးအဲ့ဒါတော့အမေရပြင်ပေါ်ကနင့်ငါမွေးပြီပဲနင်မနေကြီးအောင်နင်မနေစားတောက်စားဖို့ဆိုရလားမရဘူးလေဟုတ်လားဥမာကိုစင်ကိုဥမာတားလေးရှိနေပြီဟုတ်လားတားလေးရှိနေပြီဥမာဟာမင်းမမေးငါမွေးပြီကွာမင်းမမေးစားဖို့မင်းမကြီးအောင်လို့မင်းစားတောက်မင်းစားရလားမရဘူးဒီနေ့ကျွန်တော်တို့လည်းအဲ့လိုမျိုးပဲကိုယ့်ရဲ့ကြီးမှန်းချက်ဆိုတော့ကိုယ့်ရဲ့အဖွဲ့အစည်းတွေကိုယ့်ဘေးမှာဒုက္ခရောက်နေတဲ့သူတွေကိုကြည့်လိုက်သူတို့တွေကငါဘလို့ဘလို့ကူညီမလဲအဲ့ဒါကိုယ့်ရဲ့ကြီးမကြောက်တတ်မှတ်ရတယ်။အဲ့ဒီလိုစိတ်ရှိတဲ့သူကကိုကိုကိုဘလောက်ပဲယာတုကြီးနေပါစေဘလောက်ပဲဝင်ငွေရနေပါစေဘရောမမနာချင်ဘူး။အမြဲတည်းသူတို့အတွက်ပဲကြည့်ပြီးစူးစမ်းချင်တယ်။ဒါကြောင့်ကျွန်တော်ရဲ့ကြီးမကြက်ဆိုတာကမိမိလိုချင်တဲ့အိမ်တွေကားတွေတတ်မှတ်လို့ရတယ်လို့ကျွန်တော်ရဲ့ပတ်ဝန်းကျင်နဲ့ဒုက္ခရောက်နေတဲ့သူတွေကျွန်တော်ကကြီးမကြက်ပို့ထားရမယ်။ဟုတ်ပြီနော်။ပြီးအခွင့်အလမ်းပေးခြင်းနဲ့စိတ်နဲ့မြှောက်ဝေတက်ရမယ်။အဲ့ဒါကကျွန်တော်အရန်အရေးကြီးတယ်။လူတစ်ဖက်သားကိုကျွန်တော်ကအခွင့်အလမ်းပေးခြင်းနဲ့စိတ်နဲ့အမြဲတမ်းမြှောက်ဝေပါတဟတံမိုးရှိတယ်တချို့ရှိတယ်တံမိုးရှိတယ်ဆိုရော့ယူလိုက်ပေါ့အဆက်ဆက်မကောင်းတာပဲမိလူချင်းယူမယူချင်းမယူနဲ့ရမလား
မရဘူးကိုကပေးချင်တဲ့သူဖြစ်တဲ့ခါမှာဘလို့နီးနဲ့ပေးရမလဲဆိုတာစဉ်းစားတတ်ဖို့လိုတယ်တွေးတတ်ဖို့လိုတယ်အဲ့ဒါကျွန်တော်အနေနဲ့ဒီနေ့အဲ့ဒီလိုပေးတဲ့နေရာမှာဘယ်မှာပေးတယ်ဆိုရှယ်မီဒီယာပေါ်ပေးတာမဟုတ်လားဒီနေ့ဆက်ဆက်မော်စီပွားရေးလောက်တဲ့သူပဲဖြစ်ဖြစ်ကျွန်တော်တို့ကခေနောက်ကြားနေလို့မရအောင်အမြဲတမ်းဆိုရှယ်မီဒီယာကိုအသုံးချတတ်ဖို့လိုအပ်တယ် online online နေ online မှာတင်နေ onlineအပြစ်မှာဒီလက်တွေ့ဆိုတာက online online မှာဟိုမှာကျွန်တော်တာဝက် project မှာ online အဲ့ဒါကျွန်တော်နှလုံးနှမျိုးရှိတယ်ပေါ့ဆိုစဲဘောကကျွန်တော်ကအတုံးချတက်ဖို့ပြီးကျွန်တော်တို့ကအမြဲတမ်းအသက်ဆန်းနေဖန်တီးတက်ဖို့လိုအပ်တယ်ဒီနေ့ Facebook တုံးတယ်ဟာကျွန်တော်ကျမက Facebook မတုံးတက်လို့ Facebook မတုံးတက်လို့ကျွန်တော်ကျမစက်သမော်စီဝိုင်းလှုပ်လို့ရပါမှာမိတ်ဆက်လို့မရဘူးသူများပေးလို့မရဘူးမဖြစ်ဘူးလားယုံလားတော့မသိဘူးကျွန်တော်စက်သမော်စီဝိုင်းလှုပ်ဟော copy မကူတက်ဘူးစာကို copy ဘလို့ကူရမလဲတော့မသိဘူးလိန်တာမဟုတ်တကယ်နော်လူတယောက်မှာတစ်ခါတလေမှာဘာမှမလုတ်တက်ပဲနဲ့လုတ်တက်အောင်ဘလို့လုတ်သွားလဲအဲ့ဒီနီးရအရင်ရေးကြည့်တာပဲကျွန်တော်မိတ်ဆက်စာလုံးမရဘူးဒီခိုးဝေးဖြစ်တဲ့အချိန်မှာကိုတက်နိုင်ဦးကိုတော်လင်းထွန်းကိုဆိုင်လေးကျွန်တော်၄ယောက်မဆုလိုက်ရဖွဲ့ပေးတယ်တယောက်တည်းတယောက်နဲ့အိုင်ဒီယာမတွဲခါပေါင်းဆက်ပေးကိုတက်နိုင်ဦးကကြတော့ online ပေါ်မှာမိတ်ဆက်ပြီးအများအားခေါ်ခေါ်လာအဲ့တော့အဲ့ဒီတော့မေးတယ်ကိုတက်နိုင်ဦး online ပေါ်မှာဘယ်လိုမေးဆက်လဲကြော်ညာစာလေးကိုပို့လာပို့လာတဲ့အခါမှာဒီလိုမေးဆက်တယ်ပြီးရင်ဒီလိုလုပ်တယ်ဒီလိုလုပ်တယ်အဲ့ဒီကြော်ညာစာကို copy မကူတက်လို့ဖုံးမှာကြည့်ဖတ်စာအုပ်မှာပြန်ရေးဖုံးမှာကြည့်ဖတ်ပြီးစာအုပ်မှာပြန်ရေးအဲ့ဒီလိုရေးပြီးဒီစာအုပ်ဝါစာကိုဖုံးမှာတစ်ခါပြန်ရေးတင်ရတာတခါတလေမှာဒီနေ့ကျွန်တော်တို့မှမသိတဲ့အချက်ကကိုယ့်ရဲ့အားနယ်ချက်ကသူများထက်ပိုကျွမ်းကျင်အောင်များများလုပ်ရင်သူများထက်ပိုကျွမ်းကျင်တယ်မိမိရဲ့အားနယ်ချက်ဖြစ်နေပါစေကိုယ့်ရဲ့အားနယ်ချက်ဖြစ်လို့ဒါအောင်ငါမလုပ်တော့ဘူးမလုပ်တတ်ဘူးဆိုရတဲ့ပိုပြီးလုပ်ကြည့်သူများထက်ပိုတာသွားတယ်ဒီနေ့တတ်နေတဲ့သူတွေရတဲ့ဒီအရာကိုပိုပြီးလုပ်ရမှာဟုတ်လားအဲ့ဒါကျွန်တော်ဘာလို့လဲဆိုရင်အဲ့လိုရေးတဲ့ခါမှာတိသွားတယ်လေစာဦးအလွတ်မမိသွားတယ်ဟုတ်လေဒီမှာတစ်ချိန်ဖတ်တယ်ပြန်ရေးတယ်ပြီးရင်ပြန်ဖတ်တယ်ပြန်တင်တယ်မမှတ်မိဘူးလားမမှတ်ပါဘူးအလွတ်မှတ်မိသွားအဲ့ဒီမှာအလွတ်မှတ်မိတော့ကိုယ့်ရဲ့ကြော်ညာစာကိုကိုဖတ်လိုက်တာဟိုဘယ်နာအားနေချက်ရှိလဲဘယ်လိုပြုတ်ပြင်ရမလဲမမြင်ဘူးလားမမြင်ပါဘူးဒီနေ့ copy မကူတတ်တဲ့သူတွေရှိလားကိုယ့်ရဲ့ network ထဲမှာပြောတယ် copy မကူတတ်ဘူးနင်တို့ဒါလေးတော့ copy မကူတတ်ဘူးလားကျွန်တော်တင်မေးမဲ့သူမရှိဘူး copy ဘယ်လိုကူရမလဲမေးလည်းမမေးဘူးအဲ့တော့ကိုလှုပ်တတ်တယ်လို့ကိုလှုပ်တယ်အဲ့ဒီလိုရေးအဲ့ဒီလိုလှုပ်ပြီးတော့စာအုပ်ရေးပြန်တင်ဒီနေ့ကျွန်တော်အဲ့ဒီအကြောင်းမလို့ကျွန်တော်အနေနဲ့ social media ကိုဒီနေ့နားထောင်နေသူတွေအားလုံးတုံးတက်ပြီးသားတုံးလို့တက်တယ်ဟုတ်တက်တယ်အဲ့ဒီလိုဘလောက်ပဲတက်နေပါစေကိုဟာသူ့များထက်တာချင်နေဆိုရင်အမြဲတမ်းအသက်ဆန်းနေဖန်တီးတက်ရမယ်ကျွန်တော်အဲ့ဒီလိုမလှုပ်တတ်တဲ့သူတယောက်ဖြစ်တဲ့အခါမှာပို့လှုပ်ချင်တယ်ကိုရဲ့အားနယ်ချက်ဖြစ်လေလေပို့ပြီးကိုဟာတိချင်လေလေပဲမဟုတ်လားအဲ့ဒီနေ့ကျွန်တော် Facebook မတုံတက်လို့တစ်တော့မစောတက်တော့သူများဘယ်လိုလုပ်လဲကြည်လေသူများတော့လုံလို့ရတယ်ကျွန်တော်လုံလို့ရမယ်မဟုတ်ဘူးလားအဲ့ဒါကြောင့်ကျွန်တော်နေနဲ့ social media ကိုအသုံးပြုတတ်ဖို့လိုတယ်အဲ့ဒီကို social media ကိုအသုံးပြုတဲ့နေရာမှာကျွန်တော်ဒီနေ့မိတ်ဆွေတို့မျှဝေပေးထားတယ်ကြည်ကြည်ဒါကဘာလို့ထင်လဲ profile မယ် Facebook profile ဒီနေ့ oh social media ပေါ်မှာလူတိုင်းမိတ်ဆက်တော့မယ်မိတ်ဆက်တယ်ကိုရ Facebook wallet ကိုပြောင်းဝင်ကြည်ဘာပုံသင်ထားလဲပြောလိုက်တော့နိုင်ငံခါတဲ့ခြေတဲ့စီပွားကြီးဆက်ဆက်မောစီပွားကြီးတင်လာတဲ့ပုံကဟုတ်လားအဆင်ပြေလားအဲ့ဒါဒီနေ့ကိုဟာစီပွားကြီးတစ်ခုကိုအလုံးလုံးတဲ့အခါမှာတော့မှကိုဒီနေ့ social media အသုံးပြုနေပြီးတော့ကိုရဲ့ Facebook ကိုတောင်မှလူတိုင်းသုံးနေတယ်သုံးလို့နှစ်ပေါင်း9နှစ်လောက်ကြာလဲဆက်ဆက်မောစီပွားကြီးလုပ်တယ်သုံးရက်လောက်တခါကြော်ညာတင်တယ်ပြီးလို့ရှိရင်ကိုရဲ့ video profile ကိုအမြဲတမ်းပြောင်းလဲနေတယ်ကြည်လိုက်ရင်ပြဆုပ်ဆုပ်လေးတွေပါသေးအဲ့လိုမျိုးဆိုလို့ရှိရင်အဆင်ပြေမယ်လို့ထင်လားဒီနေ့ကိုလုပ်နေတဲ့လုပ်ငန်းနဲ့ကိုသုံးပြုတ်နေတဲ့အရာကိုကိုက်ညီဖို့မလိုအပ်ဘူးလားလိုအပ်တယ်အဲ့ဒါဒီနေ့ကျွန်တော်တို့ရဲ့ Facebook တစ်ခုပဲတာပြီးရင်တက်တော့ရှိမယ်တခြားအရာတွေမရှိဘူးလားဒီနေ့ရလက်ရတဲ့သူတွေကိုသွားမေးကြည့်ရလက်မရတဲ့သူတွေကဆက်စရာမလိုရလက်ရအောင်ဘယ်လိုလုပ်လဲသူတို့ရဲ့ Facebook ကိုသွားဝင်ကြည့်သူတို့ရဲ့ TikTok ကိုဝိုင်းဝင်ကြည့်သူတို့ရဲ့ Social ပေါ်မှာသူတို့ကိုသွားကြည့်ကြည့်ဘာတွေလုပ်နေလဲဆက်ဆက်သမောစီပွားကြီးကလူအများကိုမိတ်ဆက်တာယာတူးရမပတ်ဆက်ရမမိတ်ဆက်လို့ရတာလားဒီနေ့ကျွန်တော်ဥပမာဒိုင်မွန်ရဲလင်းလိုက်ရှိမယ်တခြားကောင်းဆောင်တွေရှိမယ်
အကျွန်တော်တလောက်3000ရနေတယ်လာလှုပ်လာလှုပ်လုံးမယ်လို့ထင်လားကျွန်တော်လာပြောကျွန်တော်ပြောပြောမှာမင်းလူလိန်တကယ်ဘာလို့လဲကျွန်တော်ရဲ့ပတ်ဝန်းကျင်မှာမြင်ဘူးလို့လားတလားငါတောင်ရတဲ့သူအဲ့ဒီကိုမမြင်ဘူးတဲ့သူတရားကိုဒီစီဘက်မှာတလောက်တသိန်းရနေပါတယ်သူကပြောယူနေလို့လားဟုတ်လားပြန်ပြောမှာအဲ့ဒါကျွန်တော်ရဲ့ Facebook ကိုကျွန်တော်ကဘလိုဖိုင်ကအစအတုံးပြတဲ့ဘလိုလိုအပ်တယ်ကိုရဲ့ဖေးဘွတ်ဘလိုဖိုင်ကျွန်တော်နေနဲ့အတုံးပြတဲ့ဥမာဒါကျွန်တော်ပုံမယ်ဒီပုံကြီးတင်ထားတာနဲ့ဒီလိုစမတ်ကြကြတင်ထားတာနဲ့တူလားကိုကျော်ညာတင်တဲ့ခါဒီမှာ အဲ့ဒီလိုမျိုးကိုယ့်ရဲ့ပရိုဖိုင်တစ်ခုမှာကျွန်တော်တင်တဲ့ခါမှာစမတ်ကြမှုလို့မျိုးစိတ်ဝင်စားဖို့လို့တယ်ကျွန်တော်ဥမာကြော်ညာစာတင်မယ်ဆိုပါစို့ကျွန်တော်ကြော်ညာစာတင်မယ်ကြော်ညာစာမတင်လိုက်ပြီဆိုရင်အပုံနဲ့တွဲတင်တာမရှိဘူးလားရှိတယ်ဒီနေ့မိတ်ဆွေတို့အားလုံးနေနဲ့အရင်မေးကြည့်မယ်ကျွန်တော်တို့ကြော်ညာစာရေးထားတဲ့စာအုပ်အရင်ဖတ်လာအပုံရင်ကြည့်လားအပုံရင်ကြည့်တာကိုယ့်
အဲ့ဒီလိုစိတ်ဝင်စားတာဒီနေ့ကိုတင်လိုက်တဲ့အပုံကဖြစ်စလက်ခက်ရုပ်စုသူဝေးကြော်လိုက်တယ်ကြော်လိုက်တယ်စာအောင်စိတ်မဝင်စားဘူးဒီနေ့ကျွန်တော်တို့အနေနဲ့ကိုယ့်ရဲ့ downline နဲ့ဒီနေ့မိတ်ဆွေတို့အားလုံးသိသွားဆိုကို downline ကိုပြန်ပြီးပြောပြရမှာအဲ့တော့ကျွန်တော်အခုလိုမျိုးလှုပ်တက်တယ်ကြော်ညာပုံလေးကိုတေချာဖြည့်ညက်ကတ်လှုပ်တယ်တေချာလေးတည်တက်တက်လှုပ်တယ်ဆိုကြည့်လိုက်တာစိတ်ဝင်စားဖို့ကောင်းတယ်အပုံလေးကတည်တက်တယ်လေဟုတ်တယ်မလားပြီးစမတ်လေးလည်းကြားတယ်သူတို့ဘာအလုပ်လုပ်လဲဘာစီးပွားရေးလုပ်လဲစိတ်ဝင်စားဘူးလားကိုယ်ကိုယ်တိုင်ပဲကြည့်ကြည့်ဒီနေ့ဥမာခေါင်းသားနေတချို့တင်တဲ့ပုံလေးတွေဘာကြောင့်စိတ်ဝင်စားတာလဲဟေးသူတို့အပုံလေးအလုပ်တာတည်တက်နေရောပဲဥမာဘလောက်ပဲမင်းနေတဲ့သူဖြစ်ပါသေးရဲ့ကိုယုတ်ကိုဖြူလိုက်တော့မစိတ်ဝင်စားပါဘူးလားဟုတ်လဲလေကိုယုတ်ကိုဒီနေ့မင်းနေပါသေးဖြူလိုက်တော့မှအဲပြုံးသွားတာလူကအလိုလိုနေနေကိုကိုကျင့်နေသွားတာအဲ့ဒီလိုမျိုးပဲဒီနေ့မိတ်ဆွေတို့အားလုံးအနေနဲ့ကိုရဲ့ Facebook ပေါ်မှာကိုကြော်ညာတစ်ခုတင်လိုက်ပြီအဲ့ဒီမှာအပုံကိုတွေ့တယ်အဲ့ဒီမှာမှပြီးရင်ကြော်ညာဆောင်ဖတ်ကြည့်တယ်။ဘာလဲပေါ့။ဖတ်ကြည့်တဲ့အချိန်မှာစီးပွားရေးအခွင့်အလမ်းပေးတဲ့ကြော်ညာ။သူကတီးပါဟိုးဒီစီးပွားရေးတီးလို့လား။ကွန်မန့်ရေးမယ်။လိုက်ပေးမယ်။စိတ်ဝင်စားရင်ဆက်တွယ်လာမယ်။သူတို့လှုပ်လာမှာလေ။အဲ့ဒီမှာအရေးကြီးတာကိုယ့်ရဲ့ကြော်ညာပုံရဲ့ကိုယ့်ရဲ့ကြော်ညာရေးတဲ့စာရဲ့။ဟိုးဒီနေ့ငါတို့ပလက်တီနမ်ဖြစ်နေပြီ။ဒါလေးလှုပ်ကြလို့လို့လား။ Notes ပို့လို့ရတယ်။ခုနကကျွန်တော်ပြောခဲ့သလိုပေါ့။ပို့လို့ရတယ်။ဟိုဒီနေ့ငါတို့ဒိုင်းမွန်ဖြစ်နေပြီလှုပ်ကြလို့လို့လားပို့လုံးရတယ်ဘာလို့လဲငါတို့ဒီနေ့ငါတို့ရတယ်လို့မျိုးသူများကိုရစေချင်တာလေငါတို့ရတယ်လို့ငါတို့ရပြီရက်တန့်နေသူများရတော့မလားမရဘူးအဲ့တော့ငါတို့ပို့မလုံးရဘူးလားမရဘူးပို့လုံးရတယ်ဒါကြောင့်မကျွန်တော်အားလုံးနေတယ်ဒီနေ့ကိုယ့်ရဲ့စီးပွားရေးစမတ်ကြကြလေးနဲ့ကြော်ညာတတ်ဖို့အရေးကြီးပါတယ်ကြော်ညာတဲ့အခါမှာโอเคအဲ့တော့ကျွန်တော်အနေနဲ့အားလုံးအနေနဲ့ကြော်ညာတယ်ကျွန်တော်အနေနဲ့ဒီနေ့လူအများစုကကြော်ညာတဲ့နေနှမျိုးပဲရှိတယ်။ကိုယ့်ရဲ့ရလောက်ချပြီးတော့ပစ္စည်းအခွင့်အလမ်းနှမျိုးပဲမဟုတ်လား။ဟုတ်တယ်။ကျွန်တော်ကြော်ညာတဲ့ပစ္စည်းရဲ့အခွင့်အလမ်းရဲ့အဲ့ဒီအချက်မှဒီနေ့မိတ်ဆွေတို့နားထောင်ကြည့်။အိမ်ငိုက်နေတယ်။အေးဟုတ်တယ်။အိမ်ငိုက်နေတယ်ပြောတာ။အိမ်ငိုက်ပြီးတော့ခေါင်းညိတ်ပြတယ်။ကျွန်တော်ဟုတ်ရင်ကလည်းပြောဘူးတယ်နော်။အဲ့လိုအိမ်ငိုက်လို့ရှိဘာလို့တက်လဲ။ကို့နှအုံကိုလက်နဲ့ဂျောင်းမလောင်တီးလိုက်ပွင့်တော့အဲ့တော့ကျွန်တော်အားလုံးအနေနဲ့ဒီနေ့ကိုယ့်ရဲ့ရလက်တစ်ခုဆက်ဆက်မောစီးပွားရေးမှာအလုပ်လုပ်တဲ့ခါမှာခုနကလိုမျိုးပဲကျွန်တော်တေတက်တက်လေးနဲ့ကြော်ညာမယ်ဒီနေ့မိန်းကလေးတွေလည်းရှိတယ်ရုပ်ကြလေးရှိတယ်တွားတိုက်တယ်စမတ်ကြတပ်ပုံလေးတပုံရိုက်လို့မရဘူးလားအဲ့ဒီတပ်ပုံလေးတပုံရိုက်တယ်တွားတိုက်တဲ့တပ်ပုံလေးတပုံရိုက်ရတယ်ပစ္စည်းပုံလေးသူ့ရဲ့အနောက်ခံပုံလေးနဲ့တေချာလေးပုံလေးလုပ်ပြီးကြော်ညာကြည့်ပါစိတ်ဝင်စားဘူးလားစိတ်ဝင်စားတယ်ဟုတ်လားအဲ့တော့ကျွန်တော်အားလုံးအနေနဲ့ဒီနေ့ကိုသုံးနေတဲ့ပစ္စည်းကိုလုံနေတဲ့အလုပ်တစ်ခုကိုကိုကစိုးစဲပုံမှာကြော်ညာတတ်ဖို့မလိုဘူးလားမလိုပါဘူးကျွန်တော်တို့ဟိုရင်ဝါဆိုလို့ရှိရင်ကျွန်တော်တို့ကြော်ညာတယ်တော်တော်လူအများစိုးစဲသိပ်မတုံတတ်ဘူးစိတ်ဝင်စားတဲ့သူနေတယ်အခုကလူတိုင်းကစိုးစဲသုံးနေတဲ့သူတွေမိတ်ဆွေတို့ကသူများတစ်ဘာစင်းနေနေမယ်သူများတစ်အည်သွေးနေကြနေမိတ်ဆွေတို့မိတ်ဆက်မစားနဲ့မရဘူးမိတ်ဆွေတို့လုံးဝမိတ်ဆက်မစားနဲ့မရဘူးတကယ်လုံးဝအတေကြပဲဒီနေ့ရလက်ရတဲ့သူတွေရှိမယ်ရလက်မရတဲ့သူရှိမယ်လှုပ်နေရင်လည်းရတဲ့သူကသူတို့ရဲ့လှုပ်နေတဲ့အရာကိုသွားကြည့်ကိုထက်ပို့လှုပ်တယ်ကိုထက်အည်သွေးကောင်းတယ်သူတို့ရဲ့လှုပ်နေတာဟောအဲ့တော့ကိုကဒီနေ့ရလက်မရဘူးဆိုတော့သူထက်အည်သွေးညံ့နေသူ့လောက်မလှုပ်လို့မ
Besar susu sebab mah tua bih jangan di Facebook bih mah tetap mah live bih cici. Hei, dekai awam ini tu bi. Saya si hari dah mah susu sebab mah lalu lalu lah. Adik lalu dia kah mah jangan wah nilai si bal. Ada apa lagi sebab? Jangan wah kau lalu je nak lalu ya ramah. Lalu ni asal pun sah lalu lah. Jangan aku lalu ngan aku lalu lalu de. Kau lalu je nak kau pung jangan ngan si boy kau ni ngan si boy kau ni nos. Ngan si boy si pun sah apa lalu lalu ni. Kau yang siwa itu siwa sahong lalu ya lah. Dudia juga, ini siwa sama. Umat siwa itu, jauh jauh dia pun mengli dia pun. Pelau pun cione cione tu siwa sahing cici mana. Tu itu tiang cione tu siwa sahau sui. Ini alam juga kau yang siwa itu sama tiang kau. Kau lalu ni dia hari kau cionya ni dia hari tu siwa sahau sui. Macam mana? Tu malu bu, siwa sahau sahau tu lalai malai lau. Ayo, kau tini cionya tini dek ihari mah, turu seiwin sahau ni luar. Tini ludi out dia, perlu cionya kau tiam lewo. Okay, ludi out ni dia suka tu. Ah, kau ceno seta mau siwai kau ni no, kau seta mau siwai kau ni no, tu seiwin amla. Tu na ini mu ini, sekali pioci bija kama, tu ya pungsa naik ni tahap perlu pungsa si dek. Ket tu tuji lah. Mah di ni di lama jauh sempia itu saya pun zanai lah, tu lu cincai sih lah. Ha tu amat tuh naik debu, tu ya macam solusi. Anu lakukan apa masih ni deh? Tu ha somi yang wara masih ni deh soi. Okay, kau jalan. Siwa jauh ni lama apa pionet? Tiga deh. Lama pilih tu ha somi wara lama cuma itu mahal. Hola, ayo kau nanti aku segala pioji ni deh. Eh tu ha saya pun zanai lah. Aku balau leh mila deh. Eh aku balu sih leh. Eh adi sih mah. Aku walau di lomgan lode, di lomio lode lode. Saksi dia cuma tu cemila dia kahjama, tu seiwun sah pupi allah miao lah. Jangan lupa lode ku lode kahma, cionya hati nape pipi, ku ya apa mah mesa sah pipi. Sekarang pula kahwe seiwun sah pupi wala. Ada jangan lupa yang ini dia cakap, jangan lupa ini sekarang pula apa ini aje mah, tu lo seiwun sah pupi wala malai, ku pula siapa pupi wala malah, mahabu. Ini ku ya susah pemalai, ku tengah ni tengah mahabu. Okay dah, kau yang lalu lakukan mana? Dah macam kau lalu ni dek, lalu kat tu mian saya pun zau pilih lalu je dek. Ada no? Ayo di ni, terus tu double yang hijau ni lah siapa le? Terus tu lalu ni lah siapa? Account tu mahu pilih, account tu lalu ni orang pilih nama bukan lalu lah. Lalu yang asal lalu dek kamera, kau kasi dia, ada no? Okay, kau lalu ni dek yang pilih tu dek. Balut tu mian saya pun zau tidak le. Ngat nafuma sebelum piau ni bazi, sebelum siapa bazi? Belum pun dah nyopin ni bazi, ngada pun terbunuh sama jajar yai choni lumia saya pun nama. Uba jauh biar apa? Atari belau pun main ni bazi, tiki macam nari kau ni ni jalan puni ni rasui. Kuku boleh cint namu si deh. Ayat di ni kau yang lama ngada kuku belau kau ni bepin ni bazi. Baru le, pawai cinga luriya tamu mati tibu. Seno mami muda yo seno tamu ciba tapi tu tuju bam lah. Julai mami usen le sen sani mah. Hai, tu lama ni mahu le, dah bapie sila belut dah mahu sila le. Ada tuju mama ho. Di ni cawan ini ada lomu ber, kau ye apa uinci aluri dah? Ayah ini dah umli de, kuku dah asal le. Cenang abla cenang mesti sape de, acheh lila uinci jar. Lila uinci jar, cenang le ayah ini dah umli de. Si buah ini kau ni pure, cenang mata ni asal si de. Hulu la, lini dah la. Cenai bama la, jauh mana lawi lela lu ngau kore, ngau lain belu lom le, betul tak? Betul deh. Di ni macam tu alon ni, adi yari alon cium ni ama, adi lu cium nafsi ku belu lom le, ku biasa naji, cium nafsi belu lom le. Aku ke apa orang suruh dia, sekarang cium cium ni apa yang pula indah deh suruh. Adi lo, cium alon ni ku ya sekali lu naik mau, muda ama papa ni. Sekarang kau kau ni ni cuci lebih atau bukan? Kau yang sekarang ada besi apa? Ada ni dah kau cuci ayam. Dah tu yang ini dia cep. Lain itu dia sekarang ni kau nak pilih itu dia sekarang lama si dia ini kuat cara. Hola, lain itu sudah kau tu yang sekarang lain hari poni bida. Mesti dia tu dia kaya lagi. Dah tu cakap alam ni ni. Di ni kau ya biasa ini tu, tu mau aku yang nak cionya le. Kau cionya le aku hamak. Adi lo cionya double lor. Lala dia sepi, saya double. Adi lo tak,
ကိုလူတယောက်ကတပုံလေးတေချာလေးရပြီအဲ့ဒါလေးပုံလေးလှုပ်လိုက်မှဆိုဘယ်ဟာကြည့်ကောင်းတဲ့ထက်ဥမာကျွန်တော်တို့ပစ္စည်းကြောင်းကြောင်ညာတယ်ဘီလိုကောင်းနဲ့အဲဘလိုကောင်းမှလဲဘလိုကောင်းမှလဲအဲ့ဒီလိုထက်ထောက်လေးထောင်လိုက်မယ်တေချာလေးရိုက်ပြီးတော့ကိုယ့်ရဲ့ရုပ်အကုန်မြင်တာဘယ်ဟာပိုစိတ်ဝင်လာမှာထက်ကိုကိုယ်တိုင်ပြန်စဉ်းစားကြည့်လို့ရတယ်ဒါပစ္စည်းကြောင်ညာတာမဟုတ်ကိုယ့်ရုပ်ကိုကြောင်ညာတာလေဟုတ်လားဒီနေ့အဲ့လိုမျိုးပဲစီးပွားရေးခွင့်လန်းကြော်ညာတယ်ဆိုကိုယ့်ရုပ်ကြီးပြပြီးစီးပွားရေးခွင့်လန်းကောင်းပါတယ်။မလုပ်နဲ့ကိုယ့်ရုပ်ပဲမြင်ရလဲ။အဲ့တော့ကျွန်တော်အားလုံးနဲ့ဒီနေ့ရုံးမနေတဲ့သူတွေပဲဖြစ်ဖြစ်ကျွန်တော်အနေနဲ့တဦးနဲ့တဦးအပြန်အလှန်လေးနေရရိုက်လို့မရဘူးလား။ဒီနေ့များသောအားဖြင့်မယုံလိုက်ကြည့်ပါ။အဲ့ဒီလိုအလုပ်တစ်ခုကိုတေးတေးကြကြလေးနဲ့လှုပ်တဲ့သူတွေအရေးသေးမြင့်မအောင်လှုပ်လာတဲ့သူတွေကရလက်ရတယ်။မိတ်ဆက်လက်ရတယ်။လူများစိတ်ဝင်စားစေတယ်။မိတ်ဆက်ရဖို့အရင်ထားကိုတင်လိုက်တဲ့ကြော်ညာလိုက်ပေးတဲ့သူဘယ်နှယောက်ရှိလဲအရင်စစ်စေကိုတင်လိုက်တဲ့ဗီဒီယိုဖိုင်ကြည့်တဲ့သူဘယ်နှယောက်ရှိလဲအရင်စစ်စေပြီးမှသာလေမိတ်ဆက်ရအောင်ဘယ်လိုလုပ်ရမလဲအဖြေစာလို့ရမှာကိုတင်တဲ့ကြော်ညာဆိုးဆဲပေါ်မှာလှုပ်လှုပ်တဲ့ကြည့်တဲ့သူလိုက်ပေးတာတရားမရှိဘူးရပါမလားမရဘူးမရဘူးအဲ့ဒါကျွန်တော်တို့ဒီနေ့မိတ်ဆက်ကြော်ညာတင်နေတဲ့အခါမှာဒီချက်တွေအရင်မကြည့်ဘူးလားဘယ်လိုမြင်လဲသူ့ကိုကြည့်အမြင်လေးရပါရှိရဲ့ဒီနေ့ဒီမိန်ကလေးတွေဒီရုပ်ကြွားလေးအားလုံးအဲ့ဒီလိုပြည့်စည်သုံးတာပဲဒါပေမဲ့တဘုံမှမထွက်ဘူးလားအခုကိုတော်မှတဘောကြတယ်သုံးကြည်စိမ့်မရှိဘူးလားဒါဆိုဒီနေ့ကိုသုံးနေတဲ့အရာကြောင့်သူများသုံးကြည်စိမ့်ရှိအောင်ဘယ်လိုလုပ်မလဲဟုတ်လားပြောပြီးပြီလေအသားမဲနေပါစေဖွေးအောင်လို့လို့ရတယ်ဟုတ်တယ်ဘလောက်မဲနေပါစေဖွေးအောင်လို့လို့ရတယ်ဒီခေတ်ကြီးမှာကိုကြော်ညာတာဒီနေ့ဒီပစ္စည်းသုံးရင်ဒီလို40ဖြစ်လာတယ်ဆိုတော့နီလန်းနဲ့ကြော်ညာတာတကယ်လည်းဖြစ်တယ်လေကိုကမဲနေပြီမဲ့ဖွေးတဲ့သူသုံးရင်ပူပြီးမကောင်းလားအဲ့ဒါပဲနော်ဒါကြောင့်မို့ကျွန်တော်တို့အားလုံးအနေနဲ့အဲ့လိုမျိုးကိုရဲ့ပစ္စည်းအခွင့်လန်းကြော်ညာတဲ့နီလန်းခုနကကျွန်တော်ပြောဆိုအခွင့်လန်းကြော်ညာတယ်တချို့သူကြော်ညာတယ် Facebook ဖလန်းကြည့်တဲ့လူကြီး100တချို့သူ Facebook ဖလန်းကြည့်တဲ့လူကြီး900ဟာနိုင်ငံတကာကြည့်တဲ့စီပွားရေးကိုဖလန်းနေတော့ကိုဝင်မကြည့်ဘူးအဲ့တော့ကျွန်တော်အားလုံးနေဒီနေ့ကြော်ညာတဲ့အခါကိုရဲ့အလုတ်လုံနေတဲ့အခါမှာရလက်ရဖို့ဆိုရင်ကိုပါရင်ကြည့်ရကိုရဲ့ Facebook တွေစစ်စေးရအောင်လားစစ်စေးရတယ်ကိုရဲ့ Facebook ပိုင်းစစ်စေးရမယ်ဖလန်းဘယ်လောက်ရှိတယ်စစ်စေးရမဟုတ်လားဒီနေ့လူကြီးတရာမှာကြည့်တဲ့သူတရာမှာမရှိဘူးလူကြီးတထောင်မှာ100ယောက်ကြည့်မယ်နော်လူကြီးတထောင်မှာ100ယောက်လူကြီးအယောက်9000ဆိုရင်အယောက်90ကြည့်မယ်အဲ့တော့ကိုရဲ့ Facebook ဖလန်းကလူကြီးဒီထက်မကတိုးလာအောင်လုံနိုင်မယ်ဆိုရင်ကြည့်တဲ့သူပုံမများဘူးလားများတဲ့အခါမှာကိုရဲ့ကြော်ညာစာကိုလူအများကြည့်ရင်စိတ်ဝင်စားတဲ့သူမရှိဘူးလားရှိတယ်ဒီနေ့မိတ်ဆွေတို့အားလုံးအနေနဲ့စိတ်ဝင်စားတဲ့အရာတွေလိုက်ကြည့်ပါ view တွေဘယ်လောက်များလဲမီလီယံနဲ့ချီမီရရှိတယ်အဲ့တော့သူတို့တွေရရင်ကြိုက်တယ်ထပ် share သွားတယ်ထပ်မျှဝေသွားမျှဝေသွားတယ်အဲ့လိုမဖြစ်ဘူးလားဖြစ်တယ်ဒါကြောင့်ကျွန်တော်အနေနဲ့ဒီနေ့မိတ်ဆက်စာတော့မယ်ဆိုလို့ရှိရင်ကိုလုံနေတဲ့အလုပ်ရဲ့ဥမာတက်တော်ရှိမယ်ဖေဖို့ရှိမယ်ကျွန်တော်အဲ့ဒီအပိုင်းကိုအယူဆုံးလူကြီးတိုးတောက်အောင်ရှင်လို့ဘလို့အောင်လာလို့ပို့ဒီနေ့အဲ့ဒီအရာလေးတော့ကိုမလုံနိုင်မဲနဲ့မိတ်ဆက်စာနေရပါမလားမရဘူးဒီနေ့မိတ်ဆက်စာလို့ရတဲ့သူတွေကိုသွားမေးကြည့်သူတို့ရဲ့ Facebook ဖလန့်ကိုသွားကြည့်တကယ်လုံနေတဲ့သူတွေလည်းအများကြီးပဲဒါကြောင့်မို့ကျွန်တော်တို့အားလုံးနေတယ်ကိုဟာအဲ့ဒီလိုမျိုးတေးသေးချာချာလေးကိုရဲ့ Facebook ကိုသုံးသပ်မယ်ဆိုလို့ရှိရင်စားရလွယ်တယ်လုံရတာလွယ်တယ်ဟုတ်လားစီဝါရေးခွင့်လန်းပေးပြီကြောင်ညာတင်တယ်သူတို့ကလာမေးတယ်ကျွန်တော်စိတ်ဝင်စားတယ်ဘာလုပ်ငန်းလဲကျွန်မစီဝါရေးတော့ဆက်ဆက်တဘောဖြစ်ပါတယ်ကျွန်တော်ဘယ်လိုစတင်ရမလဲ300ဘယ်နဲ့စတင်ရမလဲအီဇဂရီပေးရမလစ်ပြီလစ်ပြီတေးကြတယ်လစ်ပြီတကယ်ကျွန်တော်အပလိုင်းတော့ကျွန်တော်ပြော300နဲ့တင်ရမလဲအီဇဂရီပေးရမလဲပြောကျွန်တော်အစမိတ်ဆက်တွေကပြေးသွားပြီဘာလို့လဲကျွန်တော်ပတ်သက်မရှိဘူးလေကျွန်တော်အပလိုင်းတင်တာလဲကြောင်ညာစာလေကိုရတနင်္ဂနွေနေ့နားရက်လေးမှာတပတ်ကိုတရက်နားရက်လေးမှာစူးစမ်းရင်3000မှ9000 9000မှ9000 9000မှ10000ရနိုင်တယ်ချမ်းသာမယ်အောင်မြင်မယ်ဘာမှမသိဘူးအပေါ်ဝင်ငွေရမယ်တယ်ကျွန်တော်စိတ်ဝင်စားတယ်စိတ်ဝင်စားတယ်နော်ကွန်မန့်မှာဖုန်းနံပါတ်ထားတယ်အရင်ကဒီလိုမျိုးဆွဆယ်တွေတိတ်မတုံးပြတဲ့အခါမှာဖုန်းဆက်လာအပြင်ကနေမကင်ကျွန်တော်ပြန်ဆက်သွားတယ် तू မကင် तू ပြန်ဆက်လာကျွန်တော်ကင်လိုက်တယ်ကင်ပြီးတော့ညီပါလို့လို့လဲနေစာလို့လို့တယ်အခုလို့ကပါလို့လဲညီအားလားညီအားလို့ရှိရင်ဘယ်မှာနေတယ်အားရဲဆိုရင်နုဆော်ဝိုင်နာမှာယုံရှိတယ်ဘာမှယုံရှိတယ်နော်
ကျွန်တော်အဗလာမကိုအနုဆော်ဝါဒီကိုခေါ်ကျွန်တော်တို့ကြတော့ဆိုင်ငယ်နဲ့သွားလာတဲ့သူတွေဖြစ်တဲ့အခါမှာသိတယ်အနုဆော်ဝါဒီလို့သွားဘူးတယ်လာဘူးတယ်နိုင်ငံစီလို့လည်းသိတယ်တချို့သောသူတွေမသိတဲ့သူဆိုရင်လုပ်ပါမလားအဲ့ဒါတော့မလုပ်ဘူးအေးကျွန်တော်စနေနေ့ရောက်တိုင်းမှာဖုန်းဆက်တယ်ကျွန်တော်မအောက်ကိုရအမှန်တော့စနေနေ့ကဘီလက်ခေါ်မှာဘီလက်ထိုးတာမနက်မိုးလင်းဘောကဖနက်ပါပြီးသားအလုတ်လာတဲ့ဆိုင်ငယ်ပေါက်တယ်ထဲတာဘောကဖနက်တနင်္ဂနွေနေ့ဘောလုံးကွင်းနဲ့တခါသွားတာဘီလက်ခေါ်မှာဘီလက်ထိုးတဲ့ဘောလုံးမွဲလောင်းနေမနက်မိုးလင်းဘောလုံးသွားကန်တယ်ပြီးပဲအဖေတွေအမေတွေရှိတယ်ကိုစရိတ်နဲ့ကိုတခါလဲလာတာဘီလက်ခေါ်မှာအိတ်တာညအဲ့လောက်ထိတော့တကယ်ကျွန်တော်တငယ်ချင်းတို့ဘီလက်ခေါမှာအိတ်တယ်ဘီလက်ခေါမှာဘောလုံးပွဲတီဗီဖွင့်လာပြီတဲ့ဘောလုံးပွဲလဲလောင်းလို့ရလေချက်ချင်းဘောလုံးပွဲလောင်းရုံပဲပြီးကြည့်ဘီလက်ခေါမှာအိတ်မနက်မိုးလေးဖနက်ကင်ဘောလုံးကွင်းနဲ့ရှင်းစနေနေ့ဖုံးဆက်လာတိုင်းမှာကျွန်တော်မနက်ဖြင့်လှုပ်ရှိလို့ကိုနောက်တစ်ပတ်တစ်ခါဖုံးဆက်တယ်အတိလို့ပဲတလောက်၄ပတ်၃လကျော်၄လဝန်းကျင်ရောက်တော့ဆက်ဆက်မော်စီဝါရုပ်လိုချင်တာလည်းမဟုတ်ဘူးတငယ်ချင်းကိုတွားပြီးပို့ပေးတာအဲ့ဒီတနင်္ဂနွေရက်ဆိုတော့နုဆော်ဝါရီနာမနုဆော်ဝါရီနာမမသိဘူးနဲ့သွားတာသွားပြီးတငယ်ချင်းသွားပို့တယ်သူကတော့သူ့ကောင်မလေးနဲ့တူဖို့နေတာပေါ့အဲအမှသူ့မျိုးနဲ့တွေ့ပေါ့ကျွန်တော်စဉ်းစားငါဘယ်နာနေရအောင်အတိလည်းမရှိဘူးလေကိုကသွားပို့ပေးတဲ့သူလေအဲ့ဒီမှာသူတို့ကဂျောင်းလဲကြတယ်သူတို့ရဲ့အခန်းကြီးကတော်ပုံတဲ့မျိုးတွေတော့တပို့ပြီးတော့ချက်ချင်းတတိယသွားတခါတလေမှာကျွန်တော်ဒီနေ့လူတိုင်းလူတိုင်းမှာအဲ့ဒီအချက်အရင်ကြီးတယ်ပြဿနာတစ်ခုပဲဖြစ်လာဖြစ်လာဘလို့ပုံစံမျိုးဖြစ်လာဖြစ်လာနောက်ထပ်ကောင်းတဲ့အချက်တစ်ခုအခွင့်အလမ်းတစ်ခုကိုအမြဲတမ်းစဉ်းစားတတ်ဖို့လိုတယ်ဒီနေ့ဒါကြုံနေပြီဆိုရင်ကိုယ့်ရဲ့ mindset အတွေးခေါ်အမြဲတမ်းတစ်ခုခုစဉ်းစားတတ်ဖို့လိုတယ်ကျွန်တော်ရဲ့ကြိုပြီးစဉ်းစားချက်တဲ့အဲ့ဒီချက်တတိယသွားကျွန်တော်မိတ်ဆက်ပေးတဲ့သူဖုန်းနံပါတ်ကောက်စာပြီးတော့အကိုကျွန်တော်လာလေးလာလို့ရလားအဲ့ဒီလိုချက်ချင်းတတိယဘာလို့လဲကျွန်တော်အချိန်သွားဖြုံးမှာသူ့အမေးတယ်ငါပဲအချင်းပြန်လာကြိုးရမလဲ3နိုင်လောက်ဆိုရပြီတဲ့အဲ့တော့ရောက်သွားတာ12နိုင်3နိုင်ဆိုဈာမ3နိုင်ဆိုငုတ်တုတ်ထိုင်နေအစင်မပြေဘူးလေနော်အဲ့တော့3နိုင်အချင်းပြေသွားမယ်ဆိုတော့အနုဆော့ဝိုင်းနဲ့လဲ15မိနစ်လောက်ပဲကြာတော့ဆိုတော့အကိုကျွန်တော်လာလေးလာလို့ရတယ်ညီရတယ်ဆိုတော့ okay အနုဆော့ဝိုင်းအကိုကျွန်တော်မြေပုံလေးပို့ပေးပါဆိုပို့ချတာအနုဆော့ဓာတ်တိုက်တိုက်ယူတပုတ်ရိုက်ပို့တာကျွန်တော်အမလိုက်ကျွန်တော်မှတ်မိတယ်အဲ့တော့ကျွန်တော်အနေနဲ့အဲ့ဒီမှာနုဆော့ရိုက်စားပြီးတော့ရောက်လာရောက်တော့ကြတော့အပုံနဲ့လာကြိုတဲ့သူနဲ့တိုက်တော့မတူဘူးကိုနေလင်းဆိုကလာကြိုနော်တဲ့ဘုတ်တလောက်တလုံးဆက်လာကိုနေလင်းဆိုရောက်တော့မလားကျွန်တော်ဆောက်နေအနုဆော့ရိုက်ဒီလွတ်တူကိအနောက်မှာကျွန်တော်ဆိုင်ငယ်တက်ရပြီးတော့ကျွန်တော်ရောက်ပြီးအကိုဆိုတော့အင်းအပေါ်အင်းဖြစ်တော့အော်ဘောင်းမိမယ်နဲ့မသိចောင်းသားလို့ဘောင်းလဲကျွန်တော်ဆောက်နေတာဆောက်နေတော့ကျွန်တော်အဲ့ဒါနဲ့ကိုဗမာလည်းရုံးတော့လာတဲ့ตัวอนอไล่มั้ยกูอ่ะเสียอ่ะมองจ้ะตัวใส่ลงมาบลูตีเลยสิเหรอตะชั่วลูกสูงเนาะบลูไม่ตีง้าเหล่งน้อมมาล่ะไม่ตีง้าขอรอเตี่ยวด่ารอเตี่ยวเอ้ยบ้าพี่บอกเลย तू อ่ะง้าหน้าว่าไล่อ่ะดาเว้ง้ามองอ่ะดาเว้กัวบ้าพี่เลยสิเหรอมองพี่รอยงจี้ยောက်ดายงจี้ยောက်พี่รอยงจี้มาใส่เงินทาไปดาสะสะกุมมินียงเนี่ยมัสุไลวินขอว่ะมัสุไลวินมาอันนี้มาจรเอาแอปไลน์ดู3รอบไม่เสร็จล่ะပြောมาสิจรเอาเฉิงล่ะพยองดาဟုတ်လားခုနကျွန်တော်ပြောပြပြီတခါတလေမှာစီးပွားရေးတစ်ခုမှမိတ်ဆက်တဲ့အခါမှာကိုယ့်ရဲ့အဲ့ဒီလိုမိတ်ဆက်တွေမရှိနိုင်ဘူးလားကျွန်တော်အနေနဲ့ဇွဲရှိရှိမိတ်ဆက်တတ်ဖို့ပြောပြပေးတာကျွန်တော်အပ်လိုက်ကျွန်တော်အရန်ကျေးဇူးတင်တာဇွဲရှိလို့ဒါကြောင့်ကျွန်တော်ဒီနေ့မိတ်ဆက်နေတဲ့အခါမှာမိတ်ဆက်လိုက်တဲ့စိတ်မဝင်စားဘူးစိတ်မဝင်စားတဲ့သူစိတ်ဝင်စားအောင်ဘယ်လိုနီးလန်းနဲ့ပေးမလဲဘယ်လိုနီးလန်းနဲ့ပေးရမလဲကိုယ့်မှာဗျူဟာရှိဖို့မလိုအပ်ဘူးလားကျွန်တော်တို့အဲ့ဒီယုံဟာစိုးစဲအများကြီးမတုံးမစင်ညာနေဆာလာမရည်ဘူးဒီနေ့ဒီချိန်ကြီးတော့ကျွန်တော်အောက်လာကျွန်တော်ဖလန်းမဖြစ်ဘူးနော်အရေးကြောက်ကြီးကျွန်တော်တို့ဖုန်းဆက်ပြီးစကားပြောတာပဲ Facebook အဲ့ဒီတည်းကဖလန်းမဖြစ်ဘူးသူတင်ခဲ့တဲ့ကြော်ညာကဂလူတစ်ခုတည်းမှာတင်လာတာကျွန်တော်အဲ့ဒီလုံခဲ့တဲ့3နှစ်4နှစ်လောက်ကအင်တာနက်ကိုကျွန်တော်တို့ကဆော့ဝဲတစ်ခုနဲ့ free သုံးတာလေအဲ့ဒီလိုဂလူတွေမှာသွားပြီးတော့ကျွန်တော်ကလစ်နေယူရတယ်အင်တာနက် free သုံးရတယ်လေအဲ့ဒီမှာကျွန်တော်ကသွားယူရင်းနဲ့သူ့ရဲ့ကြော်ညာစာကိုတွေ့တာဘာကြောက်တွေ့လို့စိတ်ဝင်စားလဲဆိုရင်ဘီလက်ထိုးတယ်ပတ်စံဆိုရင်ပတ်စံမရှိဘူးအိမ်ကလည်း15တဝက်တထောင်ပဲပေးတာစီဘိုးနဲ့3စိမ့်နဲ့အဲ့တော့ကိုစိမ့်ကိုစားရတော့မယ်ဘလုံးပွဲနိုင်ရင်ဖနက်ဝယ်လိုက်ဟိုကလောက်လိုက်တာလောက်လိုက်စုံတဲ့ခါကျရင်3စိမ့်မရှိတော့နောက်ထပ်ဝင်ငွေတလန်းလို့ချင်တာဝင်ငွေတလန်းလို့ချင်တာအဲ့တော့လို့ချင်တော့ဒီစီဘွားကြီးတွေ့တော့အဲ့ဒီလိုမျိုးချိတ်ဆက်တာ
မဆုလံဝင်ရောက်သွားတယ်ခုနော၃ယောက်မိတ်ဆက်လာဒီလိုဘေးလေးကမဆုလံဝင်အကြံနိုင်ဘေးလေးမှာဒီလိုပဲထားတယ်ကြည်မဆုလံဝင်ဈေးကွက်ပလန်ဆင်းပြတခိုးမှမျိုးကြည်အဲ့လိုမျိုးပဲကြည်ရသူများကလည်းရလာတာမဆုလံဝင်ကပြောတယ်မိုက်ကြည့်ကြည်တာမကျင်တဲ့လို့ကြည်တာကျွန်တော်တို့ကိုစင်ကိုလို့ပေါ့အဲ့လိုမျိုးကြည်တက်တဲ့တယ်မှာပါတယ်လေအဲ့ဝါလဲပေပေလူးလူးလေးတွေမမဲတက်တက်လေးတွေတကယ်ကျွန်တော်အဲ့လိုမျိုးကြည်ပြီးသွားတယ်တခေါမှမပြောအဲ့ဒီမှာသင်နေရင်းနဲ့ညီလေးဝန်းကိုဝင်ဝင်လာကျွန်တော်အပလိုက်ကျွန်တော်အဲ့ဒီမှာစကားလာပြောညီတဲ့အဲ့ဒါအသက်16နှစ်ပဲရှိသေးတယ်အရန်ကြိုးစားတာအရန်တော်တာကျွန်တော်စိတ်ထဲမှာဘာခံစားလိုက်ရလဲဆိုတော့ဟေး तू ကငါညမလောက်ရှိတယ်အသက်16နှစ်တော့လုံနိုင်တယ်ပေါ့လေတကယ်ရည်ရမှာမဟုတ်ကျွန်တော်စိတ်ထဲမှာအဲ့ဒီခံစားချက်ဟေးတူတော်လုံးနိုင်တယ်ငါလုံးနိုင်ရမယ်စီဝါရေးပါမှမသိသေးဘူးကိုယ်စိတ်ထဲမှာမင်းတို့လုံးနိုင်ငါလုံးနိုင်တယ်မာနရှိတယ်လေအဲ့တော့အဲ့ဒီလိုမျိုးနဲ့နားထောင်နေပြီးသွားတယ်တခေါက်ကပြောအပြင်ထွက်တယ်ကိုရန်နိုင်ကိုနေလင်းစိုးကိုပူပူကျော်သူမိတ်ဆက်တဲ့နှစ်ယောက်ကကျွန်တော်တို့မှပတ်ဆက်မရှိဘူးတဲ့အေဇက်ကလေးပဲဘို့တောင်း2000ပဲနားမှာရှိမလဲတဲ့ကျွန်တော်တို့ကအလုံးမရှိလို့ပါဆိုမှားတယ်ပြန်ရောအဲ့ဒီနှစ်ယောက်ကျွန်တော်ကကြတော့သူတို့နဲ့မတူအတွေ့တူတယ်ကျွန်တော်မှာကပတ်စံထွက်ပြီးမကြတော့မဟုတ်ဘူးတထောင်လောက်ရှိတယ်လေတထောင်ပေးတာဆိုတော့အမေလေအဲ့ဒီတော့ကျွန်တော်အဲ့ဒီမဟုတ်ဘူးရယ်ကိုတွေးတာကငါရက်ပေါင်း60တောင်အချိန်ရှိသေးတာပဲငါမှာရက်ပေါင်း60အချိန်ရှိတာပဲငါဒီပစ္စည်းလေးဝယ်သုံးနိုင်မယ်မလုတ်လဲဘာမှမဖြစ်ဘူးစုံးဘူးလေငါလုတ်ချင်တဲ့ချိန်လာပြလုတ်မယ်မေးတယ်လေကျွန်တော်တခါပဲအသိဝင်ရမယ်မှားလားအေးတခါပဲโอเค300ဘယ်နဲ့အသိဝင်လိုက်ပြီးတော့ကျွန်တော်အနေနဲ့ပစ္စည်းလေးဝယ်သွားတော့တိုက်စီခေါင်းဆောင်ရင်မင်းအသက်စီဒီက6ရက်9ရက်ပို့လို့ရှိရယ်ဝယ်သွားတယ်ဝယ်ပြီးတော့ကျွန်တော်ပြန်သွားပြန်တော့အိမ်ရောက်တော့အမေကျွန်တော်ဒီလိုဒီလိုတက်လိလပြောတာပြောပါလေရောပြောတာဒါပေမဲ့ကျွန်တော်ကအဲ့ဒီလိုမျိုးပြောပြီးမှကျွန်တော်ကခေးဆက်တက်တယ်လို့မဟုတ်ဘူးကိုယ့်ဘက်ကအေးစေးသမားဆိုတော့ကျွန်တော်သွားတိုက်စီတိုက်တာကျွန်တော်အပ္ပလာကျွန်တော်ပြန်ဆက်မတော်ရင်တော့သူဆက်တွေ့တယ်ဖုန်းဆက်တယ်ညီပြန်ရောက်ပြီလားโอเคကိုပြန်ရောက်ပြီလိုင်းစိမ့်လေးတက်ထဲတာပေးတယ်အဲ့ဒီမှာသွားတိုက်စီတိုက်ပြီး3-4ရက်သူလည်းမဆက်တယ်ကျွန်တော်လည်းမပြောဘူးตั้วไตสีไตပြီးတဲ့ချိန်မှာตั้วไก่တာကျွန်တော်ကตั้วပိုးစားတဲ့သူငငယ်လေးတွေကလုံးဝအဲ့ဒီမှာကျွန်တော်ယုံကြည်တာပလော့တက်ပိုင်းตั้วไตสีတစ်ခုတည်းအရန်ကောင်းတာตั้วပိုးစားတာဒီကိတောက်လို့မရဘူးလေတိတဲ့တိုင်းမှာအချုပ်လဲစားလို့မရအောင်ဆက်ဆက်မောစီးပွားရေးမှာတခါတလေမှာဒီနေ့မိတ်ဆွေတို့ရဲ့အဖွဲ့အစည်းမှာလည်းပတ်ဝန်းကျင်မှာလည်းအများကြီးရှိပါတယ်ตั้วไตสีไตရင်းနဲ့ဒီနေ့စဖာရဖြစ်လာတာတော်တိုက်စီတိုက်ပြီးတော့ကျွန်တော်ကြိုက်သွားတယ်ကြိုက်သွားဖြစ်တဲ့အတွက်ကျွန်တော်ပတ်ဝန်းကျင်လူတွေကာဖေကျွန်တော်ပြောပြပေးတယ်ဟိုကပြောပြပေးဒါပြောပြပေးနဲ့အီဇက်ကရီဖြစ်တာပတ်ဆက်မရှိဘူးအီဇက်ကရီဖြစ်ဖို့ PV အမှတ် 900 800လောက်ဖြစ်သွား600ကျော်လောက်တစ်ခါဖြစ်တော့ကျွန်တော် upline နေ့တိုင်း website ဝင်ကြည့်တာဒီနေ့ main server နေရာတော့ upline နေရဲ့တည်တံမှုချိတ်ဆက်မှုကဘယ်လောက်ထိအရေးကြီးတယ်ဒီနေ့ကိုယ့်ရဲ့အဖွဲ့အစည်းကိုချိတ်ဆက်တာကိုပြောပြပေးတာ main server ခွင့်လန်းပြန်ပေးပြီးတဲ့ကဟာ main server ရသွားပြီပြစ်ထားမှာမဟုတ်ဆိုတဲ့ကြောင့်ပီ600ကျော်ကျွန်တော်မဟာချန်ရုံးမှာတက်ဝဲတာဆိုင်ငင်းနဲ့တွားပြီးတော့မြေပုံရိုက်စားပြီးတော့ဆိုင်ငင်းနဲ့တွားခွက်ပီ600ကျော်ရောက်တော့အိပ်ပြရောက်တော့ချက်ချင်းဖုံးဆက်လာတယ်ဝက်ဆိုက်ဝင်ကြည့်တယ်ညီပစ္စည်းဝယ်လိုက်တာဟုတ်တယ်ကိုညီနောက်ထပ်ပစ္စည်းနည်းနည်းထပ်ဝယ်လိုက်ပါလားစူပါဝေါ်တာဖြစ်သွားအောင်အခုကျွန်တော်ပတ်စံမရှိတော့ဘူးအဲ့လိုမျိုးအဲ့ဒီကနေကျွန်တော်ပြန်တယ်နောက်တော့ကျွန်တော်ပီထပ်ဝယ်တယ်ကျွန်တော်သူ့ကိရိပြရက်ပေါင်း60ပြည့်ကျွန်တော် executive ပိတ်မယ်ပေါ့ပိတ်မယ်ကျွန်တော်အဲ့တော့ရက်ပေါင်း60ကပြည့်တော့မှာပတ်စံမရှိဘူးပတ်စံမရှိတဲ့အခါမှာမေပတ်စံဗန်နဲ့လာအပ်ထားတာမြေမပြေမှာခြံဝင်မယ်ဆိုပြီးတော့ပဲရမယ်အဲ့ဒီပတ်စံယူပြီးခိုးပြီးအေဇက်ကလေးတပိတ်တာပဲအဲ့ဒီလိုမျိုးလုပ်ခဲ့တာဆက်ဆက်မော်စီဝါယောအဲ့ဒါဘာကြောက်လဲဆိုရင်နံပါတ်1ကိုယ်နေနဲ့ဒီနေ့ဒီလုပ်ငန်းတစ်ခုကိုမယုံကြည်ပါစေပစ္စည်းပလော့တ်လေးတစ်ခုကောင်းယုံနေနဲ့ယုံကြည်မှုရတာနံပါတ်2မိမိရဲ့ upline ကမိမိကိုအမြဲတမ်းအဲ့ဒီလိုမျိုးတတိထားပြီးချိတ်ဆက်မှုကအရန်ကြီးကြီးတာဒါကြောင့်ဒီနေ့မိတ်ဆွေတို့အားလုံးပြောချင်တာကဒီနေ့ပစ္စည်းတွေမိတ်ဆက်ထားတဲ့သူတွေကိုပစ္စည်းတစ်ခုဝယ်သုံးသွားတဲ့သူတွေဒီနေ့အသေးဝင်ပြီးပစ္စည်းဝယ်သုံးသွားတဲ့သူတွေကိုအနေနဲ့ဘယ်လောက်ထိချိတ်ဆက်လဲဟာသူဟာစူပါဝါသားမဖြစ်လို့အေဇက်ကရီမဖြစ်လို့စီဝါရီတမမမဟုတ်ဘူးလို့တမလိုက်ရင်သွားပြီလေကျွန်တော်လည်းစီဝါရီတမမမဟုတ်တာကျွန်တော်တို့အစလာပြီးတဲ့ဒီစီဝါရီလေးလာတဲ့နဖူးမှာစာကတ်ထားလို့လားမကတ်ဟာဘူးစီပွားရေးတမတရားဖြစ်မယ်လို့ဟုတ်လားဒါတော့ကျွန်တော်အနေနဲ့ဒီနေ့ကိုယ့်ရဲ့ရလက်တွေကိုပြန်လဲကြောင်ညာတက်ပြီးအလုံးလုံးတက်ဖို့မလိုဘူးလားဟုတ်ပါဘူးဟိုဒီနေ့ဥမာပလဲတင်နေနေရှိတယ်က
ကျွန်တော်ဖလားဖိရတဲ့သူတွေအများကြီးပဲပလဲတင်နေတယ်။ဒိုင်မွန်ရဲလေးနိုင်တော့အလုပ်လုပ်တော့တရားမရှိဘူး။ဒိုင်မွန်တလောက်3သိန်းအလုပ်လုပ်ကောင်းတော့မယ်။ तू ဘာလို့လောက်တာလဲ။ तू တို့ဆိုရင် तू လောက်စရာလို့လား။ तू အဆင်ပြေနေပြီလေ။ तू ဝင်ဝင်နဲ့ तू အေးစေးရက်တီလို့မရဘူးလား။ဒီနေ့ကျွန်တော်တို့ဘာလို့လုပ်လဲသူရဲ့အဖွဲ့စီပြီးပတ်ဝန်းကျင်အတွက်သူအလုပ်လုပ်ပေးတာဟုတ်လားဒါကြောင့်မကျွန်တော်အားလုံးနေနဲ့ဒီနေ့အဲ့ဒီအချက်တွေကရန်ကြီးကြီးပါတယ်ဒါကြောင့်ဒီနေ့ဒီနေ့မှာပြောချင်တာကလူသစ်လူဟောင်းအားလုံးနေနဲ့ကိုယ်ရည်မှန်းချက်အတွက်ပဲအလုပ်လုပ်တဲ့သူကပြည့်သွားရင်မလုပ်တော့ဘူးအများရည်မှန်းချက်နဲ့အလုပ်လုပ်တဲ့သူကပြည့်တယ်ဆိုတာမရှိတာဖြစ်တဲ့အတွက်အငြင်းတန်းစူးစမ်းနေတာဒါကြောင့်ကျွန်တော်ပစ္စည်းပလော့တက်နဲ့အခွင့်အလမ်းကိုလူအများကိုကြော်ညာတက်ဖို့လုပ်တယ်။ဒါကြောင့်ကျွန်တော်အားလုံးအနေနဲ့ကြည့်ကြည့်ပါ။အပုံလေးကိုကြည့်ရင်အသက်ဝင်မိတာပဲ။ဒါတွေကကျွန်တော်လိုအပ်တယ်ဆိုတော့ပြပေးတာ။ဟေးဒီနေ့ငါတို့ပစ္စည်းလေးသုံးတယ်။တဦးနဲ့တူစမတ်ကြကြလေးတပုံရိုက်မယ်။တေချာလေးကြော်ညာမယ်။စိတ်ဝင်စားဖို့မလိုအပ်ဘူးလား။လိုအပ်တယ်။စီးပွားရေးအခွင့်အလမ်းပေးတယ်ထုံနီးတူတူပဲ။ကျွန်တော်တို့အပြင်မှာမိတ်ဆက်တယ်။မိတ်ဆက်တဲ့နီလန်းလေးပါတင်ပေးလိုက်မယ်။မိတ်ဆက်နီလန်းဆိုတော့ပြောအခုလမ်းသွားရဲဆိုပါတော့။ကားပေါ်မှာသွားမယ်။ဒီဥပမာလဲကျွန်တော်ပေးဘူးပါတချို့တော့ကားပေါ်မှာကျွန်တော်လမ်းသွားမယ်တကယ်ဥပမာတွေ့မှာပေါ့ဘက်စကားတက်စီအစ်မတန်လေးကိုင်ပြီးတော့သူ့အိတ်လေးလွှဲတာအနောက်မှာကပိုင်းနှိုင်းရရောက်ကပိုင်းနှိုင်းရနှိုက်မိတ်ဆွေတို့တွေ့ရင်ပါလုံးမယ်အော်မယ်ပြောပါပေါ့ဟုတ်လားအဲ့ဒီလူရဲ့အိတ်ထဲမှာပတ်စံဘယ်လောက်ပါလဲသိလားအဲ့ဒီပတ်စံကပိုင်းနှိုင်းနှိုက်သွားရင်ရောအဲ့ဒီလူဘဝပြတ်နိုင်လားမပြတ်နိုင်ဘူးဟုတ်တယ်မလားပတ်စပ်တရာပဲပါရင်ပါပဲတထောင်ပဲပါရင်ပါပဲမပြတ်နိုင်ဘူးဒါဆိုဒီနေ့ကျွန်တော်တို့စီးပွားရေးခွင့်လန်းပေးတဲ့ခါမှာမိတ်ဆက်တဲ့ခါမှာမင်းနဲ့ငါနဲ့မတီလို့မပြောရင်ဘူးပြန်စဉ်းစားကြည့်လေဒီနေ့ဆက်ဆက်မောစီဝဲရသူတို့ရဲ့ဘဝတစ်ခုလုံးပြောင်းလဲနိုင်တဲ့စီးပွားရေးကြတော့ပေးရမှာကြောက်တယ်သူ့ရဲ့ဘဝမပြတ်တဲ့အရာလေးကြတော့ပြောရေးတယ်ကျွန်တော်ပေးရဖို့မလိုဘူးလားစီးပွားရေးခွင့်လန်းပေးတဲ့ခါမှာဟုတ်လားကျွန်တော်ပေးရဖို့လိုတယ်ပေးတက်ဖို့လိုတယ်ခုနကကျွန်တော်တို့ကြုံတွေ့လိုက်တာကလိုအပ်တဲ့အထင်နဲ့ခါမှာပြောရင်တို့စိတ်မဆိုးဘူးဟုတ်တယ်နော်ဒီနေ့ကျွန်တော်စီဝါတစ်ခုနေနဲ့တငယ်ချင်းတယောက်နေနဲ့မသိတဲ့လူတယောက်ပေးမယ်ဆိုရင်လည်းကျွန်တော်ကအရင်ဆုံးရင်းနှီးမှုယူရမယ်စကားပြောဆိုရမယ် तू ဟာလိုချင်တဲ့သူလား तू ဟာလိုအပ်တဲ့သူလားခုနကကျွန်တော်ပေးခဲ့တဲ့ message လိုမျိုးပဲဟာ तू ဝါနေတယ် तू ကမပေးချင်ပါဘူးသူပိတ်စည်းသွားကြောင်ညာတယ်ဘာဖြစ်မလဲယူမလားမယူဘူးဒါဆိုဒီနေ့ကိုယ်နဲ့တွေ့တဲ့သူတယောက်ခုနကျွန်တော်ပြခဲ့အပေါ်လို့ပါပဲတအားမတုခရောက်နေတယ်အခွင့်အလမ်းသူယူမှာပဲကျွန်တော်ကအဲ့ဒီလိုမျိုးတွေးတက်ဖို့လိုတယ်ပေးချင်တိုင်းပေးနိုင်မို့တချို့တော့ဒီနေ့မိတ်ဆက်နေတဲ့သူတွေမိတ်ဆက်မရတဲ့အကြောင်းရင်းတစ်ချက်ပဲရှိပါတယ်မိတ်ဆက်ရရင်ပြီးရောလွယ်လွယ်မိတ်ဆက်တာအဲ့လိုလူမျိုးတွေဘယ်တော့မှမိတ်ဆက်မရဟုတ်လားမဟုတ်လားမိတ်ဆက်ရရင်ပြီးရောလေကြုံညာတင်ရရင်ပြီးရောလေမစညာနေသွားပြီးကြောင်ညာပို့လိုက်ရရင်ပြီးရောလေမိတ်ဆက်ရရင်ပြီးရောလွယ်လွယ်မိတ်ဆက်တာရမလားကျွန်တော်ကလွယ်လွယ်မိတ်ဆက်လို့မရဘူးဆက်တဲ့အခါမှာတိတိချာချာမိတ်ဆက်ရတယ်ကိုလုံနေတဲ့အရာကိုတန်မိုးရှိရှိလုပ်ရတယ်ကိုလုံနေတဲ့အရာကိုကိုကိုတိုင်တန်မိုးမထားရင်သူများတန်မိုးထားမလားကျွန်တော်အပ်လိုက်ကျွန်တော်လေးလားလောက်ဆက်တွေ့ဆိုတာသူကျွန်တော်တန်မိုးထားတယ်လေဘာလို့လဲသူ့ရဲ့အလုပ်ကိုသူတန်မိုးထားလို့လူတစ်ဖက်သားကိုတန်မိုးထားတတ်တာဒါကြောင့်ဒီနေ့နားထောင်နေတဲ့သူတွေမိတ်ဆက်တယ်တဲ့ကိုလှုပ်တဲ့အလုပ်ကိုတောင်တာဝန်ရလှုပ်တာလေသူများစိတ်မဝင်စားတာထူးဆန်းလားဒီနေ့မိတ်ဆက်ရတဲ့သူတွေတောင်းမေးကြည့်သူရဲ့အလုပ်ကိုတန်မိုးထားတာသူများကိုပေးချင်စိတ်နဲ့တကယ်တန်မိုးထားပြီးလှုပ်တာဒါကြောင့်မလို့မိတ်ဆက်ရတာဖြစ်တယ်ကျွန်တော်နေနဲ့အဲ့လိုအလုပ်ကိုလှုပ်တယ်မိတ်ဆက်တဲ့အခါမှာနေ့စဉ်ဖိုးကတ်ထားပြီးလှုပ်ဖို့လိုအပ်တယ်နေ့စဉ်တိုင်းဖိုးကတ်ထားရတယ်ကိုရဲ့အလုပ်ကိုနေ့စဉ်တိုင်းအာရုံစူးစူးဆိုင်ဆိုင်နဲ့နေ့စဉ်တိုင်းလှုပ်ရတယ်ဟိုဒီနေ့လှုပ်လိုက်တယ်၃ရက်လောက်မှတစ်ခါပြန်လှုပ်တယ်ဒီနေ့ပညာသင်တို့ကကိုကိုပြောင်းလဲတယ်လို့မျိုးပဲလေးကျင်ငန်းလှုပ်တယ်ဒါဖိုကတ်တစ်ခုနေနဲ့ဥပုံလေးကိုကြည့်ဒီနေ့ငါဝိသမားတယ်ကိုလက်ကြီးကိုက်လိုက်တာနောက်နေ့မလှုပ်တော့ဘူးရလားမရပါဘူးအဲ့ဒီတော့ဒီနေ့ဆက်ဆက်မစီဝိုင်းလို့ပဲကိုကိုကိုဖိုကတ်ထားအများနဲ့နေ့စဉ်တိုင်းလှုပ်လို့ရတာနေ့စဉ်တိုင်းနေ့စဉ်တိုင်းနေ့စဉ်တိုင်းကိုလိုချင်တဲ့အရာကိုမရမချင်ကိုကိုဖိုကတ်ထားပြီးလှုပ်လို့ရတယ်ဘလို့အောက်လားဒီနေ့နားထောင်တဲ့သူတွေအားလုံးအနေနဲ့ဝါဟုတ်မှာကြည့်တဲ့သူတွေကစဉ်းစားကြည့်လေကိုယ့်ရဲ့ Facebook ကိုကိုပြန်ဆက်စစ်ကြည့်ဒီနေ့ကိုကိုယ်တိုင်ပြန်ဆက်စစ်ကြည့်ဒီနေ့ကြောင်ညာတင်တယ်၃ရက်လောက်နေတခါပြန်တင်တယ်စိတ်ပိုင်တင်တယ်စိတ်မပိုင်တင်တယ်ရမလားမရဘူးအဲ့ဒီလိုမျိုးမိမိစိတ်မပိုင်ဘူးဆိုရင်ဥမာကျွန်တော်တို့ဝါနေတယ်ဥမာဒိုင်းမွန်ရင်းလင်းနိုင်
မယုံသူ့ကိုချင်းတီသွားခိုင်းကြီးတရက်တရက်ဆော့ပြီး तू ပြင်မှန်းတယ် तू မဆော့တော့ဘူးဒါပေမဲ့သူ့ရဲ့စိတ်ကိုခံယူနောက်နေ့ဂျီုံပြန်သွား तू ထဝါတဲ့ तू မြင်တဲ့အခါမှာ तू ဆော့မယ် तू ဆော့နိုင်တယ်အနည်းစင်နိုင်အဲ့ဒီလို तू ဆော့သွားကြာသွားတဲ့အခါကျရင်မဖြစ်မနေ तू မနေနိုင်တော့ဘူးမဆော့ရမနေနိုင်တော့ဒီနေ့ဆက်ဆက်မော်စီဝိုင်းမှာထုံနေတူတူပဲကိုယ်လှုပ်နေတဲ့အလုပ်ကိုနေ့စင်နိုင်လှုပ်နေတဲ့အခါမှာလှုပ်ချင်နေတာလုံးကြီးနေလားကိုကိုအမြဲတမ်းနေစီနိုင်ဖို့ကတ်ထားပြီးအလုပ်လုပ်တာအာယုံစိုက်တာငါအလုပ်ကနေစီနိုင်လုပ်မယ်နေစီနိုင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 ်အဲ့ဒီလိုမျိုးလုပ်ရတာတရက်လုံးတိုင်းဟေး15ရက်လောက်လုပ်တယ်ရလမရလို့တဲ့မလုပ်တော့ဘူးကျွန်တော်ကလော်ဖာဖင်စိုက်တာလေအစိမ်းကကျွန်တော်ပြောခဲ့ဟုတ်လားချမမင်းစိုက်တာမဟုတ်ဘူးကိုလုံးနေတဲ့အလုပ်ကိုပြန်သုံးသက်ကြည့်ငါလုပ်တည်တာဘလို့လုပ်လို့မရတာလဲအဲ့ဒီကဒီနေ့ဆက်ဆက်မော်စီဘွားရေလှုပ်တဲ့သူတိုင်းကနေ့စဉ်တိုင်းဖိုကတ်တာပါနေ့စဉ်တိုင်းကိုယ့်ရဲ့အလုပ်ကိုစတိုင်လုပ်အာယုံစိုက်ပြီးလုပ်မရလဲလုပ်ရတဲ့အထိလုပ်ရနေတဲ့ဆက်လုပ်ဟုတ်လားမရလဲပါလို့မယ်လုပ်ရမယ်ရနေလဲလုပ်ရမယ်ရနေတဲ့ထပ်ပြီးဆက်လုပ်နေရမှာအဲ့ဒီလိုမျိုးကျွန်တော်နေ့စဉ်တိုင်းအလုပ်လုပ်နေမှာရမှာအဲ့ဒီပုံမှာကိုယ်လုပ်နေတဲ့ရောက်ခုနကကျွန်တော်ပြောသလိုမိတ်ဆက်စားတဲ့တို့မဟုတ်တခြားပညာသင်တဲ့တခြားကိုကိုပြောင်းလဲတဲ့အစအကုန်လုံးတူတူပါပဲမိဆက်စားတဲ့ကိုရဖေဖလန်ကတနေ့လာလဲလူကြီး30တင်နေတယ်ဒါဆိုတော့မဖြစ်ဘူးလေဟုတ်တယ်မလားဒါဆိုနဲ့နေ့စီတိုင်းကိုတွေ့ရမှာကငါနေ့စီတိုင်းလှုပ်တယ်ရမှာမဟုတ်အဲ့တော့ငါရအောင်အစိမ်းမဘလို့ပြောခဲ့လဲဘာတွေလှုပ်သွားရမလဲကိုကိုအမြဲတမ်းတွေ့ပြီးကိုနေ့စီတိုင်းလှုပ်နေတဲ့အကြောင်းပြန်လဲတန်မိုးထားပြီးသုံးသက်တက်ဖို့လိုအပ်တယ်မလိုဘူးလားလိုအပ်တယ်ဒါကြောင့်ကျွန်တော်အနေနဲ့နေ့စီတိုင်းဖိုကတ်ထားပြီးအလုပ်လုပ်ပါပြီးရင်တော့တချက်အဲ့ဒါပါလဲဆိုလက်ဆင့်ကန်တတ်ခြင်းအရန်ရေးကြည့်တာဒီနေ့ကိုယ့်ရဲ့ downline နေဘယ်နှစ်ယောက်လောက်လက်ဆင့်ကန်ပြီးပြီလဲကန်အောင်ကန်လိုက်မယ်ဘယ်လိုလက်ဆင့်ကန်လဲလက်ဆင့်ကန်တတ်ဖို့အရန်ရေးကြည့်ဒီအချက်ကတောင်းနေနဲ့ဆက်ဆက်သမောစီးပွားရဲ့နောက်သိပ်ဆုံးကီးပဲကီးပဲဘာကြောင့်လဲဆိုလို့ရှိရင်လက်ဆင့်ကန်တာကအရေးကြီးဆုံးပဲမိမိဘလောက်ပဲတော်နေမိမိဘယ်ရာထုဘယ်ရနေလက်စစ်မကန်တတ်ဘူးဆိုရင်ကိုယ့်ရဲ့အနာဂတ်လူတွေတယောက်မှလုံးမတောက်ဒါကြောင့်ကျွန်တော်ကလက်စစ်ကန်တတ်ဖို့အရန်ရည်ကြီးတာဒီနေ့မိဆက်နီကိုတင်လိုက်တယ်အေးမင်းတို့လည်းဝဟုံမတင်တာပဲဒီလိုလည်းတင်တာပဲနင်တို့လှုပ်လေရလားမရဘူးအဲ့တော့ဒီနေ့မေးကြည့်မယ်ခုနကကျွန်တော်ပြောဆိုကိုစင်းကိုဥမာကလေးမြင့်မြင့်လန်းဆောက်လေရလားဘယ်လိုလန်းဆောက်ရမလဲကိုညီရတယ်မဟုတ်ဘူးလားအဲ့ဒီလိုမျိုးပဲကိုယ့်ရဲ့ downline တွေကိုထက်ခါတလဲလဲလက်ဆင့်ကန်ပေးနေရမှာတစ်ချိန်လား no အချိန်ပေါင်းများစွာအချိန်ပေါင်းများစွာဒီနေ့လီစတက်နားထောင်တို့အချိန်ပေါင်းများစွာဘာကြောင့်နားထောင်ရလာလဲဟိုးကျွန်တော်တို့ဒါလုံခဲ့တဲ့3နှစ်ကျော်တည်းကနေအခုချိန်ကြီးနဲ့နားထောင်တုံးပဲခေါင်းဆောင်နေလက်ဆင့်ကန်ခဲ့တယ်ဒါဟာတန်မိုးရှိတဲ့ဒီလီစတက်မှနားမထောင်လို့မရဘူးအခြေခံတင်နာလူတိုင်းတင်ယူနေရမှာကျွန်တော်ငငယ်လေးရထမင်းစားတာမဟုတ်လားဒီနေ့ဒီအောင်မစားဝဲနေလို့လားဘယ်သူလက်ဆင့်ကန်ခဲ့ပြီလဲကျွန်တော်ရေဟိုးဖိုးတွေဖွားတွေလက်ဆက်တွေကထမင်းစားရမယ်ဆိုတော့လက်ဆင့်ကန်ဒီနေ့ထီမဟုတ်လားမဟုတ်ပါဘူးဒီနေ့ကျွန်တော်တို့အနေနဲ့ကိုယ့်ရဲ့ downline တွေကိုအဲ့လိုလက်ဆင့်ကန်ပေးရမယ်လေကိုမိတ်ဆက်တက်ခဲ့တယ်လို့သူတို့မိတ်ဆက်တက်အောင်လက်ဆင့်ကန်ပေးရမယ်လေဒီနေ့လက်ဆင့်ကန်ပြီလားကိုဟာလက်ဆင့်ကန်ပြီလားကန်တယ်လေတစ်ခါတလေ group ထဲမှာမိတ်ဆက်စားတယ်ပြောလိုက်တာပဲမရဘူးလေဟုတ်လားဘာကြောင့်မရဘူးပြောလဲဆိုရင်ကျွန်တော်တို့ကိုယ်တိုင်ကအဆောက်ကျွန်တော်တို့အခုပညာတစ်ခုသင်နေပေါ့စီဝေးတစ်ခုထိုင်နေမဆုလိုက်ဝင်လို့လည်းကျွန်တော်တို့ဒါလူပိအထပ်ဖြစ်ဖြစ်အမလို့ပလက်တီနာထပ်ဖြစ်စီဝေးထိုင်နေစီဝေးတဲ့အခါမှာခေါင်းဆောင်ကပြောတယ်အဲ့ဒီပြောတဲ့အခါမှာမဆုလိုက်ဝင်လို့ပြောတဲ့အရာကိုကျွန်တော်တို့လိုအပ်တဲ့အရာနဲ့မတိုက်ညီဘူးဆိုကျွန်တော်ယူပါမလားမယူဟုတ်လားမယူတော့ဘာဖြစ်လဲဘာမရဘူးလေစစ်စစ်လေးပဲဒီနေ့အဲ့လိုမျိုးပဲကိုယ့်ရဲ့ downline လေးကိုလက်ဆင့်ကန်ပြီးတင်ပြပေးတဲ့အခါမှာပြောတဲ့အခါမှာသူတို့လုံးနေတဲ့နီလန်းလေးကတမျိုးကိုပေးနေတဲ့နီလန်းတမျိုးသူတို့ယူပါမလားမယူတော့ဒီနီလန်းတူတဲ့သူကတော့ဒီတိုင်းလိုက်လို့တဲ့ခါမှာရလက်ရတယ်နီလန်းမတူတဲ့သူကြတော့လိုက်မလို့တဲ့ခါမှာရလက်မရတော့နီလန်းကတင်ပေးတာမလုပ်ဘူးလားမင်းမဆောက်လောက်ဖြစ်လောက်လားဖြစ်လာတယ်ဒါဆိုဒီနေ့ကျွန်တော်မိတ်ဆွေတို့ဥပမာလေးတစ်ခုပြမယ်ဝတ်တာတပိတ္တာဝယ်လာမယ်ဒီနေ့ဒီလူကြီးအားလုံးဝတ်တာတပိတ္တာဝယ်လာမယ်ဘယ်လိုလှုပ်ရှားရတာကြိုက်လဲဝတ်တော့ဘလို့လှုပ်စားကြိုက်တယ်ကြော်စားတယ်ဝတ်တော့ဘလို့ကြိုက်တယ်ပြုတ်စားတယ်ဘလို့ကြိုက်လဲချက်စားရတယ်တလားတူလာတယောက်နဲ့တယောက်ကြိုက်
ဝတ်တာကတော့ဝတ်တာပဲစားလို့ရတာသိတယ်ဒါပေမဲ့အကြိုက်တို့လားဒီနေ့အဲ့ဒီလိုမျိုးပဲကျွန်တော်ကမစားဘူးမကြိုက်လို့မဟုတ်မစားဘူးပေါ့မစားဘူးပြောတဲ့ခါမှာဒီလူတွေမစားတဲ့ပြောရလားမရဘူးဥပမာကျွန်တော်စားတယ်ဆိုပါစို့ကျွန်တော်ကကြတော့တုတ်စားတာကြိုက်တယ်အဲ့တော့ကျွန်တော်တုတ်စားတဲ့နီလန်းကိုလာတင်ပေးတယ်မိတ်ဆွေတို့ကအဲ့ဒီအရာကိုမကြိုက်တာယူပါမလားမယူဒါဆိုဒီနေ့မိတ်ဆွေတို့ချက်စားတာကြိုက်တဲ့သူကိုချက်တဲ့နီလန်းကိုကျွန်တော်တို့ပေးရမဟုတ်လားဟုတ်လားပြုတ်တာတုတ်စားတာကြိုက်တဲ့သူကိုဘလုံးနီလန်းပြုတ်တယ်ပြုတ်တဲ့နီလန်းကိုကျွန်တော်တို့ပေးရမှာကျွန်တော်တို့ရဲ့ downline နေမှာရလက်ရတယ်မရဘူးမိတ်ဆက်တက်တယ်မတက်ဘူးဆိုတော့ကျွန်တော်တို့ရဲ့ lesson ကံမှုနဲ့ဆိုင်တယ်စဉ်းစားကြည့်ကျွန်တော်တို့ရဲ့ lesson ကံမှုနဲ့ဆိုင်တယ်ကျွန်တော်ဒီနေ့လက်စစ်ဘယ်လိုကမ်းလဲကျွန်တော်ပြောလိုက်ရင်ပြီးရောသင်ပေးလိုက်ရင်ပြီးရောမရဘူးပြန်စစ်စေကြည့်ကိုသင်ပြီးတဲ့အခါမှာဘယ်နှယောက်လောက်အလုပ်လုပ်လဲကိုသင်လိုက်တဲ့အချိန်မှာဘယ်နှယောက်အလုပ်လုပ်လဲပြန်စစ်စေကြည့်စစ်စေရင်အမှအဖြေပေါ်လိုက်မယ်ကိုနဲ့တူတဲ့သူကကိုလိုလိုက်လုပ်တယ်ကိုနဲ့မတူတဲ့သူကအောင်မြင်ချင်တာမှန်တယ်မလုပ်ဘူးခုနကကျွန်တော်ပြောတော့မက်စီလိုင်းကိုကျွန်တော်လာသင်ပေးတယ်ဘာလို့လဲကျွန်တော်မတွေးတတ်ဘူးလေအခုထမင်းစားပြီလားကျွန်တော်အခုထမင်းဘူးပြေးမယ်ယူမလားသူဘိုက်ပြေးရင်လည်းမယူလေဟုတ်တယ်ဒါပေမဲ့ဘိုက်စာနေတယ်ထမင်းဘူးပြေးမယ်သူမယူလားယူမယ်အဲ့ဒီမှာသူချက်ချင်းပြေးတာဘာကြောင့်မယူလဲသူဘိုက်ပြေးနေလို့အဲ့ဒီမှာကျွန်တော်တို့မှလည်းအဲ့လိုမျိုးပဲကျွန်တော်တို့ချက်ချင်းလာပြေးတဲ့အခါမှာကျွန်တော်မလိုအပ်ဦးထင်တာငါမယူဒါပေမဲ့ကျွန်တော်မှသိရမှာကငါမလိုအပ်ပင်မဲ့တနေ့လိုအပ်မယ်ငါဘိုက်စာမှမကြခင်ဘိုက်စာမှဆိုတော့အတွေးကိုပြန်မတွေးနိုင်လားအဲ့တော့ကိုရဲ့နောက်ဝက်ထဲမှာလဲထုံနီးတူတူပဲကိုတင်ပေးလိုက်တဲ့အရာကိုသူတို့နဲ့မကိုက်ညီတဲ့အခါမှာသူတို့မလိုအပ်ဘူးထင်တာမလိုအပ်ဘူးထင်တော့သူတို့မယူဘူးအဲ့ဒီတော့ကျွန်တော်အားလုံးနေနဲ့ပေးတတ်ဖို့လိုအပ်တာကသူတို့တွေဘလို့နီးနဲ့ပေးရမလဲကျွန်တော်မှစဉ်းစားဖို့လိုအပ်တယ်ဒီနေ့ကျွန်တော်မိတ်ဆက်တင်တဲ့အခါမှာလဲကျွန်တော်မိတ်ဆက်နေတဲ့အခါမှာလဲအဲ့ဒီလိုစဉ်းစားတတ်ရတယ်မလိုအပ်ဘူးလားတေချာစဉ်းစားကြည့်နော်ဒီနေ့ကိုသွားပေးတဲ့အခါမှာတဦးကကိုပေးတဲ့နီးလန်းကိုမကြိုက်ဘူးအမတူကဟိုးကကြီးလေ तू ကဗီဒီယိုဖိုင်နယ်လောက်ရတာကြိုက်တယ်ကျွန်တော်ကအပုံလို့တဲ့နီလန်းနဲ့ပဲကြော်ညာပေးတယ် तू ယူမယ်လို့ထင်လားမယူဘူးတူတော်တော်ဘာလို့လဲ तू ကြိုက်နေတဲ့နီလန်း तू ရှိတယ်လေအဲ့ဒီမှာသူ့ကိုဘာနဲ့ပြရမလဲသူ့ရဲ့ဗီဒီယိုဖိုင်ကိုကိုကြည့်ပြီး तू ကဒါအားတာတဲ့ तू တိထက်ကောင်းအောင်သူ့ရဲ့ဘာစင်တိထက်မြင့်မအောင်အကြံဉာဏ်ပေးမယ်လမ်းညွှန်မယ်ဆို तू မယူလားယူတယ်အဖေကအဲ့မှာပဲလက်ဆင့်ကမ်းတာကိုပေးချင်တဲ့နီလန်းကိုကြိုက်တဲ့နီလန်းနဲ့ပဲလက်ဆင့်ကန်ရမှာမဟုတ်ဘူးနီးစနစ်တစ်ခုတည်းပဲဒီနီးစနစ်ကိုတောင်ကြီးဆန်းဖွဲ့ဘမလိုနားမလဲဘူးတောင်ကြီးဆန်းလို့လက်ဆင့်ကန်မဟုတ်လားမင်းတို့ဘမလိုနားမလဲလဲဘမလိုနားထောင်ရလားဥမာရက်ခိုင်မုံပအုပ်စားစီးတဲ့ဘာသာတွေကိုကခေါင်းဆောင်ဘမဖြစ်တဲ့ခါမှာမင်းတို့ဘမလိုပဲနားထောင်ရမလားမရဘူးသူတို့ဘာသာနဲ့သူတို့ကိုနားလည်အောင်စဉ်းပြပေးနေတော့ကိုစဉ်းစားပြီးတော့လုပ်ဖို့မလိုဘူးလားလက်စစ်ကမ်းနေတော့အဲ့ဒါလက်စစ်ကမ်းတာပဲဒီနီးစနစ်ပဲသူတို့ပဲသူတို့ဘာသာနဲ့ဖြစ်သူတို့ယူသွားဖို့လိုတယ်ဒီနေ့မိတ်ဆက်စားတာဒီပုံစံမင်းဒါပေမဲ့သူတို့လိုချင်တဲ့ဆိုတာသူတို့ကဘယ်လိုပုံစံမျိုးလဲဘယ်လိုအိုင်ဒီယာနဲ့သွားနေလဲအဲ့ဒီအရာပေါ်ကိုကိုကပန့်ပိုးပြီးတိတက်ကောင်းအောင်လမ်းညွန်ပေးလက်စစ်ကမ်းပေးမှုလိုတာဥပမာလက်စစ်ကမ်းမှုရဲ့အားသာချက်ကျွန်တော်ဆက်သက်မော်စီဝိုင်းမှာမိတ်ဆက်ပဲနေရောက်ရှိကြတဲ့ဖြေကြီးများကြီးပဲအဖြေလေးတစ်ခုလေးပဲဆင်းပြမယ်ဘယ်ဘက်မှာជីវန်3ယောက်ညာဘက်မှာជីវန်3ယောက်3ယောက်ပဲနော်3ယောက်ကိုကို့လိုပုံသေးပါအောင်ဆွဲခေါ်ကို့လှုပ်တတ်တယ်လို့ဒီ3ယောက်လုံးတင်ပေးကို့လှုပ်တတ်တယ်လို့ဒီ3ယောက်လုံးတင်ပေး3ယောက်3ယောက်6ယောက်ဟုတ်လားအဲ့ဒီ6ယောက်ကနေကို့လိုလှုပ်တတ်တာဖြစ်တဲ့တယောက်ကို6ယောက်35လီ30 36လီ30နဲ့6ယောက်ជី2မရဘူးလားG2 36ယောက်ဆိုရင် G3 216ယောက်ရမယ်အဲ့ဒါလက်ဆင့်ကမ်းတာတော့ကိုလှုပ်တယ်လို့မျိုးပဲပြန်လက်ဆင့်ကမ်းတာငါကတော့ G1 နဲ့အများကြီးစားနေတယ်ငါအရည်ချင်းရှိရင်ငါ G1 ပြန်ကြည့်ငါလို့စားနိုင်လားလီတာတယောက်ရဲ့အရည်ချင်းခေါင်းဆောင်တယောက်ရဲ့အရည်ချင်းဆိုတော့အဲ့ဒီမှာအဖြစ်ပေါ်တာလက်ဆင့်ကမ်းမှုဆိုတော့အရန်ရည်ကြီးတယ်ဟုတ်လားမိတ်ဆွေတေအောင်တော်နေပါစေမိတ်ဆွေတယောက်လည်းတော်လို့ဒီစီဝါရလို့လားမိတ်ဆွေမိတ်ဆက်တေအောင်တော်နေပြီဒီနေ့မိတ်ဆွေတယောက်တည်းတော်လို့ရလို့လားမရဘူးကျွန်တော်ဒီနေ့မျှဝပြီးပါလဲအချက်ကိုပဲကြီးကြီးစစ်စစ်လေးပဲဘယ်3ယောက်ညာ3ယောက်ကို့လို့ဘယ်3ယောက်ညာ3ယောက်ပဲသူတို့လှုပ်တတ်သွားတင်ပြီကြည်လားဘ
ตะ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 
အဲ့လိုသင်ပေးနေတဲ့အခါမှာသူတို့ကဒီလိုမျိုးနားမလဲနောက်တနည်းသူတို့ကဘာလဲဘယ်လိုပုံစံနဲ့နားလဲအောင်သင်ရမလဲကျွန်တော်တို့မှသင်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်မကျွန်တော်တို့အားလုံးအနေနဲ့ဒီအဆင့်ကိုလက်ဆင့်ကမ်းနိုင်မှရမှာဒီအဆင့်ကိုကျွန်တော်တို့ဒါလက်ဆင့်မကမ်းနိုင်မယ်နဲ့တော့လုံးဝမရဘူးဒါကြောင့်ဆက်ဆက်မောစီပိုင်းမှာရတဲ့သူရမရတဲ့သူမရကျွန်တော်တို့ကိုယ်တိုင်ကအစလဲဖြစ်ခဲ့တာဖြစ်လို့ကိုလုံးနိုင်တယ်ကိုလုံးတယ်အိုင်မမရောကိုရဲ့ဒေါင်းလိုင်းနေကျွန်တော်တင်ပြတာပဲကျွန်တော်ပြောပြတာပဲမိတ်ဆက်စာနော်ဘယ်လိုမိတ်ဆက်စာမလဲပြောလား Facebook လေးကဘယ်လိုလုပ်ဗီဒီယိုဖိုင်လေးကဘယ်လိုလုပ်ပုံလေးကဘယ်လိုလုပ်အေးစိတ်တင်ပြလားတင်ပြတဲ့သူရှိကောင်းရှိလိုက်မယ်နင်းမယ်ကိုရဲ့ဒေါင်းလိုင်းဖုံးမတုံးတတ်ဘူးပေါ်တော်ဆော့ဘယ်လိုလုပ်တင်လဲဗီဒီယိုဖိုင်အတိတ်ဘယ်လိုလုပ်တင်လဲတင်ပြလားဒါတွေလက်စင်ကံမရမယ်မဟုတ်ဘူးလားဒီနေ့လူအများကြီးကိုစုံပြီးတင်လိုက်လို့တယောက်မှနားမလဲတာထက်တယောက်ချင်းကိုနားလဲအောင်တင်ပြလိုက်ဘယ်အရာပို့ပြီးရလက်ရှိတယ်အဲ့ဒါလေအရင်ကြီးကြည့်တယ်ချုပ်ပြီးတင်ရလားတင်ရတယ်တယောက်ချင်းနဲ့ထွင်းပေးဖို့မလိုဘူးလားတနေ့ကိုတယောက်ထွင်းတလောက်အရောက်ပေါင်း30လောက်ထွင်းလို့ရလေတင်ပြလို့ရလေတလောက်ကိုအရောက်ပေါင်း30ကိုလိုမိတ်ဆက်တတ်မဲ့သူနောက်လာအဲ့ဒီအရောက်30ကနေကိုလိုလက်စစ်ပြန်ကန်းကြည့်တာအရောက်ပေါင်းဘယ်လောက်ဖြစ်သွားပြီလဲပြန်စဉ်းစားကြည့်လေလက်စင်ကန်တက်ဖို့ကအရင်ကြီးတယ်မှန်ကန်ဖို့အရင်ကြီးတာကိုဘာမှမလုပ်ဘဲနဲ့လက်စင်ကန်လို့ရလားမရပါဘူးအဲ့ဒီမှာကိုယ့်ရည်ချင်းနဲ့မမြင်လာဘူးလားမမြင်ပါဘူးမြင်ပါလားတဲ့ဒါကြောင့်ကိုယ့်ရည်ချင်းနဲ့မြင်ပါသလိုကိုယ့်ရဲ့ဒေါင်းလိုင်းအရည်ချင်းသူတို့မြင်ပါအောင်လုပ်လို့မရဘူးလားမရပါဘူးရတယ်ဒါကြောင့်ဒီနေ့မိတ်ဆွေတို့အားလုံးနေနဲ့ဆက်ဆက်စမောစီးပွားရေးမှာခေါင်းဆောင်တယောက်ဆိုတော့ဝင်ငွေနဲ့မဆိုင်ဘူးယာတူးနဲ့မဆိုင်ဘူးကိုယ့်ရဲ့အခြေချင်းနဲ့ဆိုင်တယ်ဒါကြောင့်မလို့ဒီနေ့ဆက်ဆက်မောမအာသူဟာဘာသာရူးရတာလို့ဆိုတော့တော့အထင်မကြီးနဲ့သူတို့ရအောင်ကိုစူးစမ်းလို့ရတယ်ကို့အောက်မှာကို့လိုပါလာအောင်ကျွန်တော်စူးစမ်းပြီးစာဖွေဖို့လိုအပ်တယ်ဒါတို့ခေါင်းဆောင်ကောင်းဖြစ်လိုက်မယ်ဒါကြောင့်ကျွန်တော်အားလုံးမှာလူတိုင်းမှာအားနယ်ချက်ရှိတယ်အပြစ်အနာစာတွေရှိတယ်လုံးဝစိတ်တကျစရာမလိုဘူးဟုတ်လားအမေမွေးတွေကလမ်းဆောင်တက်တာမဟုတ်ဘူးဟုတ်တယ်မလားလမ်းဆောက်တိုက်ရင်ကြီးနေတော့ခလုတ်တိုက်သေးတယ်အဲ့ဒါဒီနေ့အောင်မြင်နေပါစေလောက်တာမှားတာရှိနေအောင်ပါပဲမှားတော့မြင်ပြီးပြင်တတ်ဖို့ပဲလိုတာဒီနေ့ကျွန်တော်အသက်ကြီးနေတယ်လမ်းဆောက်တက်တာပဲခလုတ်မတိုက်ဘူးလားဟာမခလုတ်တိုက်တာပဲဆိုရင်ထိုင်နေလို့ရလားမရဘူးဒီနေ့ဆက်ဆက်မောစီဝိုင်းမှာလည်းအဲ့လိုပြောမိတ်ဆက်တဲ့အခါမှာကိုတခါတင်ပြလို့နားမလဲနောက်ဖက်တင်ပြလို့ရသေးတယ်ခုနပြောဆိုနီးလန်းစာဖွေသူကဘလို့နီးလန်းနဲ့ကြိုက်လဲဘလို့တင်ပြရင်နားလဲလဲမသိဘူးလားအာတည်ပြီးတော့အာโอเคဒါဆက်သိမ်းတော့မှာကျွန်တော်အနေနဲ့ဆက်ဆက်မောစီပိုင်းမှာအရင်ကြီးကြီးပါတယ်စကားပြောစကေးရစပီကင်းဟာလာကျွန်တော်ဒီနေ့ကိုဒီနေ့ကြောင်းရတစ်ခုကိုပြောတော့မယ်စိတ်ဝင်စားအောင်ပြောတတ်ဖို့ကပိုအရေးကြီးတယ်ဘလောက်ပဲကောင်းတဲ့အရာသားတွေကျွေးနေပါစေသူစားချင်အောင်အရင်ပြောရတာဥပမာတမယာတီးอ่ะအဲအရန်ချင်တာပဲအစားရှိတယ်ပြောကြည့်လေမစားချင်တော့လားမကြိုက်ပါဘူးပြောပါစေတင်ယူလာလိုက်ပဲဟုတ်လားအတိလိုမျိုးပဲဒီနေ့ကိုယ်ဒီနေ့မီတင်ထိုင်တဲ့သူတွေကိုယ့်ရဲ့အဖွဲ့အစည်းအသူတွေဒီနေ့ဒီအလုပ်လုပ်တာဖြစ်တဲ့အတွက်ဒါမှမပြောမဖြစ်ပြောရမယ်ပြောရင်လည်းဒီတက်အကောင်းဆုံးဖြစ်အောင်ပြောရမယ်လူအများစိတ်ဝင်စားအောင်ပြောရမယ်ဟုတ်လားအဲ့တော့ကျွန်တော်အားလုံးနေနဲ့ဒီချက်အရေးမကြီးဘူးလားအရေးကြီးတယ်ဒါကြောင့်ဒီနေ့နားထောင်တဲ့အခါမှာမိတ်ဆက်တဲ့အခါမှာခတ်တယ်လို့ထင်လားမိမိကိုမိမိသိသွားရင်မခတ်ဘူးဟုတ်တယ်မလားမိမိကိုမိမိမသိတဲ့အခါမှာအလုံးလုံးရတာခတ်တာကိုလုံးလုံးရနေတယ်ဆိုရင်ကိုရဲ့ဒေါင်းလိုင်းတွေလုံးရအောင်တင်ပြလို့ရမယ်လေဘာလို့လဲဒီနေ့ကျွန်တော်ကုမ္ပဏီပိုင်ဆိုင်တထေးသူတို့အောင်မြင်ခဲ့တဲ့စီးပွားရေးကျွန်တော်အောင်မြင်အောင်တင်ပြလို့ရတယ်မဟုတ်လားအဲ့ဒါဘာလို့လဲသူတို့တော်လို့ဒီနေ့ကျွန်တော်တို့လည်းတော်ချင်တယ်မဟုတ်ဘူးလားကျွန်တော်တို့တော်အောင်လုပ်ပြီးကျွန်တော်တို့ပြန်ပြီးလက်ဆင့်ခံလေဒီနေ့ကုမ္ပဏီပိုင်ဆိုင်ဒ
di lama aku selesai bai no, nasi nak kuih ni wine buat sini, wine buat tak kah bete nala, amnya dah tena, di jauh ni dari dari wek tadi ni baca tini jalan le, ayah dah mesti dek, kau tak kah doa perempuan tak kah doa, cerita perempuan uzung wine buat doa, aibya ubi nala, tu aibya nala, tengal le nama le unya kain thora tu aibya nala, nauri cing doa le, abdi lalu dek tu mian doa nala, nauri cing doa tapi sih ni dia tak mugu tapi sih ti nala. Eraga kaum ni banyak amnya takat terlele tembelu. Jadi orang di ni di rumah, lu sahaja di ni ni jalan di jalan, mahula. Okey, dah jumpa orang ni ni, jadi orang ni alat tembela. Mesti ni ada tembela me, lesen kembela me. Okey, no? Dah jumpa di ni masuk lagi, dah masuk lagi alam ni ni, nampak tak cepat. Eraga balas lagi, jadi orang di ni, setiap mak kaum ni malu dia kama, kau ya orang ni jomu labi, nampak jomu apa jomu macam lu tena. Hey, yang gula lari, kau ya tahu lain ni. Macam kolari, yang yau biye, biak biak biak. Jono dodi, yang gula labi, caya ni, nua jadi cila. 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 Cila si kuku piami, ngapa caw yang di ne yang nama ni, apa caw caya ni dale. Piami jile, mimi kuku piami, mimi si popi le. Hotel le, kuku piami lagi. Palu cianal, kau ya downline lah dia khamam. Ia no piosimu ya ya me. Tiro piosimu pina ya me. Diri jauh lah dia. Piro si diri tiro lah dia tani dah ma. Pih mana masih ya? Pih tiro tu eh, tiro buah tu anaknya mieo pina ya me. Jadi update dia lewat lisa dari nara. Tiro buah tu anaknya mamiu alau line. Tiro dia pun mieo pina ya le. Cina pernah kaji hundu ada duri ada cina cina upan jam ma masuk lah update lewat. Cina apa dia? Tuar apa banyak? Masa lain orang ini tuar eh, masa masih le tuar eh. Atau apa ni? Thamingat eh, ni tuar ni thamingat eh. Di nyata dina, balu tuar ale. Cina lu tuar ini, cina lu tuar tamusi lah, ya mesra di lu tuar. Di ni kau ya dah lain ni cina di sini, di ni di yang lain tu tuar tamusi bi, ya mesra di dia seitekun eh, tu jima jam mian pinai mesra, tu malah berani ni malah. Mana ibu? Jangan aku lihat wajah nenek, ada belum yo? Dah tahu kau ya dah online ni, masih ada kah ma? Jangan aku luwe lucina lah, awamnya tu lucina lah, awamnya tu anak buma sabalo lah. Jangan aku luwe tu luci, awamnya tu luci lah. Mio ni jangan aku kita cuci agaknya lidah itu awam. Hoi, di kau awamnya mampu, mai kengah ciksa sana. Kau tak nak luju mianan polisi? Ali punya mewe, buma matiu, tapi anak buma sabalo lah, mabahu. Lewat mata tu ya, bawa anak adik tu terus cuci sama be. Tapi aku ya apa sih malah Tony itu dua, masih lagi dia. Ha, dua lo, tiada mata lo, tiada mata yang masih awam ya lebih ramai suaya ini. Di ni bapa malu dah bu, adik lo mau awam ya lebih masih suaya ini. Di ni cenderung ya blue diamond cenderung ku. Di ni dia yang lebih naik ni so, mesti lah yang ini mera. Hodel. Bapa nama leh mati dia tu dia wo dini dini ayah allah biar dini masih rum masih ada khamar di cahaya di ti masih caw si allah. Mayu ini pianwai ku lalu tu ku ya tahunai lesing kami sahuji. Ni dah ku tiaw masih apa me teme. Hang adi amati lalu deh no. Okay tu aku ni nila matu tu ya nila kau tu pam mobil lah. Tu salom ya allah. Ku jalan pawai biar. Bapa melu. Dilo masih ada dilo masih ada dilo masih ada lalu malah. Ku orang lalu malah hodam malah. Kau malu benar ya lah, maya bu, dah jauh di ni labi nara orang tu di alam ini, Yesus temar eh, dah jauh sesama mau siwai ma, jadi lu dah mesra dia khabai ni ma, dua ni ni niaji luai tunggu dah sebar eh, dah jauh ceno dua ni ni bercapai birawa, mesra dia ceno lu dia nila ni di rumah pete, di dia kau ni lu tua lu yara sura nila bercapai biji sebar eh, dah jauh ni sura ceno lu dia dah lu bersolusi. Besar alam ini, kuna walau sanjim balik sama cawu, no? Kau lawan ini dia, ya, kau tu punya bi di, ya, upam bobi lupa alu wajan ini, biar cuma le. Dah jamu di ni masa lusi ini dah, nama sakai bi dia kau tu ni bawain lawi do, tiu dia kau tu ni alam uci tu ti ni biar ini, cero di ni amsi lupi ni, ni lego semua lupa ikhwa le. Sepaya yang lusi ni aji, aku hawa yang dua, lakau tu nanti caca cuma le. Apa yang mati ni le ya tu ni ko? Biye, online mah tiup lagi tu juga. Alam ini nasi ye. Di ni mah kuih ane cedui, kuih luwe cedui.
ကျွန်တော်တို့ကိုယ့်ရဲ့လူဝဲချက်တွေမြင်သွားပြီလားခင်ဗျာမြင်ပါပြီအဲတေချာတယ်ကိုယ့်ရဲ့လူဝဲချက်ကိုဒါဒီနေ့လီဒါကြီးကိုဟန်ဝင်းအောင်ပြောပြပေးသွားတဲ့ချက်လက်တွေထပ်မှန်ပြီးတော့ဖြည့်စွက်မယ်ဆိုရင်တေချာတယ်ကိုလိုချင်တဲ့ပန်းတိုင်းကိုစစမိုးစီးပွားမှာရောက်အောင်သွားနိုင်ပါတယ်ခင်ဗျာ